အားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးကိုကျမတို့ရဲ့ဆံမြချန်နယ်လေးကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆိုင်းစရာကြီးတော်ရဆွေရေးသားထားတဲ့ပကံသူရဲကောင်းများဆိုတဲ့ဆောင်းလေးရဲ့ပထမပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ပထမအစိုးအနေနဲ့ဒေါခင်မျိုးချင်းရဲ့အမစကားကိုဖတ်ပြပေးကြပါရစေ။မောင်ရှိရေအမကြီးတို့ဇနီးမောင်နှံကိုမင်္ဂလာနဲ့နှိမ့်ဆက်ခဲ့ရတယ်များပြီကော။ဒုံမြတ်ကြီးနဲ့လာကိုသွားဆိုလဲသွားလိုက်ရငိုချင်းချတိုင်းလေအဟိအရှိုက်တည်နဲ့ဆွဲလိုက်ငင်းလိုက်ရတာရီတဲ့အခုတော့မင်းကိုကလေးစားချင်ရတော့မေဘလို့ချင်မလဲဆိုတော့အမကြီးကျွန်းလွန်နဲ့ပြည့်မှုကြီးတခုတွေမှာမင်းလည်းအလိုတူအလိုပါပောင်းဝင်ကူညီဖို့ဆွဲထည့်မလို့အခုကျွန်းလွန်မင်းအမှုကတော့ရှေ့ရှေ့ကလေးကဒုတ်တန်းပြောရမေဆိုတဲ့ပကံရာဆွင်ကိုပုံမြင်သမောနဲ့ပြန်ရင်းမလို့ဝေးကြားရရကျမမယိုးတာဆိုသလိုအလွန်အငင်းပွားတဲ့ဒုတ်တက်ပြက်ဓာတ်ပြက်တဲ့လက်ဝင်ရှိုးရမှာအမကြီးလက်တချောင်းမကဘူးမင်းရဲ့လက်တော့အဖို့ခွဲရတော့မှာပဲအခုအမကြီးရှစ်ခေမြမသူရဲကောင်းများဆိုတဲ့ခေါင်းစဉ်နဲ့ပကံရာဆွေနောက်ခံသားတွေဝိတုရင်ပြီးလောက်သားအင်္ဂလိပ်သတင်းစာမှာတင်းငွေနေနေတိုင်းပါနေပြီအဲ့ဒါကိုမြမလူဖတ်ကြရအောင်လုံးဆိုလားအမကြီးရဲ့ရှစ်ခေမြမသူရဲကောင်းများဟာရာဆွေသမိုင်းမဟုတ်ဘူးရာဆွေဝိတုသမိုင်းဒန်နာဟီတာဖြစ်တယ်အင်္ဂလိပ်စာပေမှာရှေ့စပီးယားတို့ဆာဝါလက်တာစကော့တို့ရေးသလိုပေါ့ကွာသမိုင်းဝင်ပုံကိုယ်တွေကိုဇက်ကောင်ထားပြီးဆိုင်ဖွဲ့တာပဲအဖြစ်အပျက်အချက်လက်အလုံးဟာတကယ်အမှန်တော့မဟုတ်ဘူးဒါကြောင့်ဒီဝတ္ထုတွေကချက်လက်တွေဟာဘယ်ကြောင့်ဆောင်မှင်စာမှာပါလို့ရေးနိုင်တာလေဆိုရင်မိကုံမျိုးမေးဖို့မလိုဘူးတမိုင်းတွေကချက်လက်တွေလဲဇလန်းနဲ့ဝင်သွေးတုံးတာပဲတချို့လဲဆိုင်နဲ့တင့်လျော်အောင်ပြင်ဆင်ခြင်းပြင်သွားမှာပဲအဲ့ဒါကဝတ္ထုရေးဆရာရရှိတာတဲ့လိုင်စင်လွတ်လပ်မှုပဲတမိုင်းချက်လက်အတိအကျမှတ်မှတ်ကန်ကန်လိုချင်ရင်တမိုင်းဆောင်တွေဖတ်ကြဘူးပဲတမိုင်းဝိတုကတော့မှန်ကန်တိကျတဲ့အချက်ကိုမပေးနိုင်ဘူးရှေ့စပီးယားရှိတဲ့တမိုင်းပြားဆက်တွေကိုဖတ်ကြည့်ရင်ရမ်းမုံမပေါ်သေးတဲ့ခက်မှာစစ်ပွဲတွေအမြောက်တွေများတော့ပြစ်လိုက်သေးတယ်ပြားဆက်ရဲ့အဓိကရမ်းမုံနဲ့အမြောက်အကြောင်းရေးတာမဟုတ်ဘူးဖတ်တဲ့လူတွေကလည်းအဲ့ဒီခက်ကဒါရီမရှိမှန်သိပြီးသားပဲဖတ်လို့ကောင်းမှုလူစိတ်ထဲမှာဆွဲပြီးအဲ့ဒီတော့ကဘီရင်ကဘလို့သဘောရှိတယ်တိုင်းသူပြည်သားကဘလို့နေတယ်ဆိုတာတွေအချင်းချင်းပဏိပကမှုတွေရဲ့သဘောတရားကိုစာဖတ်သူသဘောပေါက်ဖို့ကပဲအဓိကအင်္ဂလိပ်စာဆိုကြောင့်ဂျုံကြီးရှိတဲ့စာပေရှားတာပိဋိအကြောင်းကိုဖွဲ့တဲ့ကြပြစာတစ်ပုဒ်ထဲမှာကိုမရှိတဲ့အိလိယပြုတ်ကိုဖတ်တဲ့အခါမှာသူ့စိတ်ထဲမှာကော်တေးပစိဘိတ်သမုဒ္ဒရာကြီးကိုပထမအချိန်မြင်ရတဲ့အခါမှာငေးပြီးအံ့ဩသလိုပဲလို့ရှိခဲ့တယ်။ဂျုံကြီးရှိလို့တာကမတွေ့မကြုံဆက်ဘူးထူးဆန်းတဲ့အရာကိုပထမဆုံးအချိန်မြင်ရတဲ့အခါမှာခံစားရတဲ့ပိဋိကိုရင်ညွှန်းခြင်းသာဖြစ်တယ်ပစိဘိတ်တမုတ်တရားကြီးကိုဘသူပဲပထမအချိန်တွေ့သည်ဖြစ်စေအရေးမကြီးဘူးအဲဒါကြောင့်တချို့ဝေဖန်ရေးသမားတွေကပစိဘိတ်တမုတ်တရားကိုကော်တီးတွေ့တာမဟုတ်ဘူးအချက်လက်မှားတယ်လို့ပြောကြအရေးကြတယ်ဒီတော့တခြားစာဆိုသူတွေကပစိဘိတ်တမုတ်တရားကြီးဘသူပထမတွေ့ရလဲဆိုတာသိကျင်ရင်တမိုင်းစာအုပ်တွေဖတ်ဂျုံခိရှိနေကြပြမဖတ်နဲ့လို့ပြောကြတယ်အမကြီးလည်းအခုရေးတာကဝိတုပုံမြင်ရေးတာဒီတော့ကျက်စစ်သားဟာအနှောရထားရသားဟောမဟုတ်ကိုဆွေးနွေးညှင်းခုံမှုမလို့တာဖတော်ရဖြစ်စီမတော်ရဖြစ်စီမြမပြည်ကြီးကိုတစုတစီလေးဆူယုံရမှာအနှောရထားနဲ့ကျက်စစ်သားကအတူတကွလောက်ကင်ခဲကြရည်ဆိုတဲ့အချက်ကိုသာဥတီပြီးရှိခဲ့တယ်အမကြီးပါလို့ဒီပကံရာဆွေနောက်ခံထားတဲ့ဝိတုရေးရတယ်ဆိုတာတော့ပြောပြခြင်းနေအမကြီးဟာပကံညောင်းဖျားရီကိုငငယ်ကလေးကရောက်ဖူးခဲ့တယ်အမကြီးရဲ့အဖိုးမန္တလေးမြမပညာရှိဦးပေဟာကျောက်စာဌာနမှာမစ္စတာတော်စိန်ခိုးလို့နဲ့အမှုထမ်းနေသူဖြစ်တယ်။မကြမကြပကံညောင်းကိုကျောက်စာကူဖို့သွားရမယ်။အမကြီးကလည်း၁၇နှစ်အရွယ်လောက်လိုက်သွားလိမ့်ရှိတယ်။အဲ့ဒီကလေးကအမကြီးပကံမျိုးနဲ့အုပ်စိုးခဲ့သူနေထိုင်ခဲ့သူတွေကိုချစ်ခင်စိတ်ဝင်စားခဲ့တယ်။နေဘူးဘူး၆သွေးသေးတယ်မှာပလေးစုတွေကလည်းစူးပါပြီးတဲ့နဲ့ဘဝကြီးနောက်ကလိုက်သွားရင်ဘဝကြီးပြောတာတွေနားထောင်ရတာဟာနေဘူးတာတွေစွတ်စွတ်တာတွေမေ့တာပဲ။ကုလိုအုပ်ချုပ်အုပ်ပဲ့တွေချုံပီပေါင်းနေနဲ့နေတဲ့နေရာတွေဟာရှေ့ကဆင်းမြင့်ရထားမင်းတတိတကျွေးအမှုရမ်းနေနဲ့ကြက်ပြံမကြစီကားခဲ့တာပါလားဆိုတာတွေပဲမျက်စိနဲ့မြင်အောင်လာတယ်။အနှောရထားကြက်စစ်သားဆိုတာတွေဟာဆောင်းဝင်းနာနင်းရင်ဖဲချောက်တဲ့ပုံနစ်စလုံးတွေမဟုတ်ဘူး။တကယ်လူတွေလိုအသက်ရှင်လာတယ်။တခါကဗမာကျိန်ပြောတာမှတ်မိသေးတယ်။အနှောရထားဟာကာလာသားရှေ့မြင့်ကွယ်မနာမနေလျှောက်သွားနေတာဒီတော့တိုင်းမြေကြောင်ညိုကြောင်ကြောင်ဘာဖြစ်ဖြစ်သူသိတယ်တဲ့ဒါလို့ပြောလိုက်တော့အမကြီးရဲ့စိတ်ထဲမှာအနှောရတာဟာကိုနဲ့တည်းတဲ့လူတယောက်ဖြတ်သွားတာပေါ့ပြီးတော့သူ့လက်ရာချီယာရီကိုလည်း
မျက်စိနဲ့တန်းအမြင်ရတော့ပုံပြီးသဘောကျလာတယ်။ငငယ်ကကမ္ဘာကြီးနဲ့ပကံညောင်ကိုလှည့်လည်ရင်အမကြီးရဲ့မျိုးချစ်စိတ်ကိုထူထောင်ခဲ့ရတယ်။ဥပမာအာဏာဖျားပြင်ဘက်950နိဘတ်တော်တွေထူထားတဲ့ကြောက်ခွက်ရုပ်တွေပေါ်မှာကင်ထားတဲ့စင့်ကိုကမ္ဘာကြီးကပြပြီးကြီးစန်းကမြည်ဒီစင့်မျိုးဗမာတွေ့ဘူးတည်းလို့မေးတယ်။အမကြီးကလည်းတေးစကြာကြည့်ပြီးအန်ဟောတကြီးပဲ။ဟမ်။အိမ်ကကျမတို့လက်ဖေးအိုကစင့်မျိုးပါလား။ရိုးတိုက်ကဝယ်တဲ့ဦးလေးအဲ့ဒါမျိုးဈေးထဲမှာတော့မရောမှုအဖိုးလေးအများကြီးပေးရတယ်လို့ပြောလိုက်တယ်ဒီတော့ဘမကြီးကဒါပေါ်ငါမြင်ရဲ့စင့်ကောင်းစားပေါ်အခုနိုင်ငံသားကလုပ်တဲ့တပတ်ရီဦးအဖိုးတန်နေပေါ်မှာတွေ့ရတဲ့အစားမျိုးကိုတော့ငါဒုလူမျိုးတွေလုတ်တက်တယ်ကွအဲ့ဒါလို့ရှေးအောင်မြမလက်ရရည်ချင်မှုတွေကိုဂုံယူတက်အောင်ဘမကြီးကတင်မိခဲ့တယ်ကွအမကြီးကလည်းအဲ့ဒီကလေးကပကံညာဦးပုပ်ပါရက်တွေကိုဆွန့်လန့်ခဲ့တယ်အဲ့ဒီမှာနေခဲ့အုပ်စုခဲ့တိုက်ခိုက်ခဲ့တဲ့လူတွေကိုအမြင်အောင်မိတတိယရီဒါကြောင့်အခါခွင့်ရတိုင်းနဲ့အဲ့ဒီရက်တွေကိုပြန်သွားခဲ့တယ်။အဲ့ဒီသားမှနေခဲ့မှုတဲ့လူတွေနုံလေပြီးတော့လေသူတို့နာမည်တွေဟာအသက်ရှင်လျက်ပဲအဲ့ဒီလူတွေကိုဇက်ကွက်ဆန်းအိမ်နဲ့ပြန်ဆွေယုံခြင်းနဲ့အဲ့ဒီစိတ်ကူဟာအမကြီးရဲ့အသင်းလုံးလေးမှာပေါ်အောင်လာခဲ့တာအခုဆိုရင်နှစ်ပေါင်း40ရှိခဲ့ပြီ။အခုမှအဲ့ဒီစိတ်ကူကိုအကောင့်ထဲပို့နိုင်ပြီ။အဲ့ဒါလို့အကောင့်ထဲပို့ရမှာအမကြီးတရုတ်ဆောင်မဲ့ချက်တွေကဂျင်း2044ခုနှစ်အနော်ရထာနန်းထက်တဲ့နှစ်ကစပြီးနိုင်ရွာဆန်း2089အထိ33နှစ်အချိန်ကာလဟာခေပြောင်းတော်လှန်ရေးကာလဖြစ်တယ်။နန္ဒကာကိုကိုွေချင်းဂါရမန်နန်တွေကိုအသာပေးတယ်။တန်တရေဗုဒ္ဓဘာသာအယူယူကြခြင်းအစရှိတဲ့အကွဲအဝေးပြပြဝါဒတွေကိုထိယဝါဒဗုဒ္ဓဘာသာတခုလည်းအမှဆီယုံနေခဲ့ဖြစ်တယ်။နေနိုင်ငံတော်နဲ့နမိတ်သက်မှတ်ခြင်းလူမျိုးစုတွေဆီယုံခြင်းအဲ့ဒီချက်တွေတရုတ်ပေါ်ရမှာပဇက်ရဆိုရင်ဆိုတဲ့ပုံတနာကြီးတွေကိုအသုံးချတယ်။တကယ်ဆိုတော့ညောင်ပြီးငလုံးလက်ပဲညထွေယူဆိုတဲ့လူတွေဘယ်ကြောက်စာမင်းစာမှာပါလိမ့်မလဲ။ဗျက်ဝီပြတာရွှေပြင်းညင်အောင်မဲရွှေဥမောင်မြင်မောင်စုံးမွန်လာဒီလူတွေဟာလည်းတနာကြီးတွေကဇက်ကောင်နေပြီ။တမိုင်းစကားတန်းတန်းပြောကြစို့ဆိုရင်သူတို့ဘယ်ထဲမှမဝင်ဘူး။အမကြီးယူဆတာကတော့တမိုင်းနဲ့ဝင်ချင်ရင်မဝင်ချင်နေလူတွေရဲ့တဲလုံးနေမှာတော့ဝင်နေလို့ပဲ။ပဇက်ပုံမြင်တွေဇက်တွေတချင်းတွေမှာဆိုရင်အဲ့ဒီနာမည်တွေကြီးပဲမဟုတ်လားဒီနာမည်တွေအကြောင်းပြပြီးလူတွေပကံရာဆွေကိုသိနေကြတာပဲအမကြီးအဲ့ဒီလူတွေကိုပြန်တက်သွင်းမယ်ဗျက်ဝီပြတာရွှေပြင်းညင်အောင်တို့ရဲ့ဇလန်းကိုပြန်ဖော်မယ်မဖြစ်နိုင်တဲ့အယူသီးမှုနတ်ကိုယ်ဝဲမှုတွေပါနေတာကိုဘယ်လိုလုပ်မလဲအခုခေတ်နဲ့ညီမမလားမေးစရာရှိတယ်အဲ့ဒီခေတ်ကကာယသိတ္တိအစရှိတာတွေကိုယုံကြည်ကြတယ်လူသိရင်နတ်ဖြစ်မယ်ဆိုပြီးကိုးကွယ်ကြတယ်အဲ့ဒီအချက်ကိုနေမြဲထားရမှာပေါ့ဒီဥစားတွေရှိခဲ့တယ်ဆိုတာကိုဘုံလို့လည်းမရ၊ကွဲလို့လည်းမလို့သူ့အတိုင်းထားရမှာပဲ။နတ်ကိုယ်ဝင်မှုအယူသီးမှုနဲ့ပတ်သက်ပြီးတခုတည်းပြီးရမှာကလူတဘာဝရဲ့တောင်းတလူလားမှုတွေမှာကိုယ်ကွယ်အားထားကျင်နာရေးအဲ့ဒီကိုယ်စိတ်ကိုအဆောင်ရောက်ခန်းနာတစ်ခုခုနဲ့ပြည့်သိမ့်ကျင်နာရေးရှိတယ်။အဲ့ဒီလူလားမှုဟာလူတဘာဝပဲ။ဘယ်ခေတ်ဘယ်အခါမှဆိုရှိတာပဲ။နေရေးထိုင်ရေးကာကွယ်မှုရှိမရင်ကျင်းသေးတဲ့ခေတ်မှာမိုးနဲ့တိမ်နဲ့အဆရှိရဲ့နှက်တွေကိုအာကိုကိုကိုွေကြတာဓမ္မတာပဲအခုခေတ်ကြမှာပြန်နှကောင်းရှုပ်စရာမလိုဘူးကိုလည်းအဲ့ဒီထဲကတက်လာတာပဲဆိုတာသတိပြုပါမယ်ကိုရင်ကတ္တရာဆေးလမ်းမော်လျှောက်အုတ်တိုက်ထဲကနေခလုံးနေမေးပွင့်နဲ့ပတ်ဝန်းကျင်မှာနေပြီးလေတန်းဝင်ကနေနတ်တင်နာတို့မိုးလဲလေနဲ့လှည့်ထွက်ခါနေနတ်ပါတာကိုမကဲ့ရဲ့ကြနေအောင်မောင်းမောင်မောင်မဲမဲကတိယုံးမြတ်တော်ရဲ့ဝင်ရမယ်လူကိုလည်းကိုချင်းစာကြအောင်ကိုကဖြင့်ရေးချီမျက်စိမြုပ်အောင်မစင်မဲရှိတဲ့လိုင်းနဲ့တွားရမယ်အလှသမားအဖြစ်ကိုလည်းနားလေဘူးလို့လေကိုအထက်စီနဲ့အလကားယူသီးတဲ့လူတွေပဲလို့မင်းရွက်နေရနဲ့အကျိုးမပြီးဘူးဒီလူတွေကအယူသီးမှုတွေစွန့်မှာမဟုတ်ဘူးကိုအမြင့်အကျင်းမြတာဖြစ်တယ်အမကြီးရဲ့ဝိထုမှာအနော်ရထာနဲ့ကြက်စက်သားတို့အဲ့ဒီယူဆတွေဘလို့ကိုင်းနေဆိုတာတို့ပေါ်ထားတယ်ပြီးတော့ရှိသေးတယ်လူဆိုတာကကိုစိတ်ကိုအဆောင်ရောက်ခန်းနာနဲ့ဖြည့်သိမ်းရမှခြေနဲ့တည်းနတ်ပွဲဆိုတာလေအဲ့ဒီလူလားချက်ကိုပြေးစွမ်းတဲ့အလုပ်တစ်ခုပဲ။စိုင်းနဲ့ဝိုင်းနဲ့အစိုးကအစားတောင်းနဲ့စီစီကားကားလှုပ်ချင်ကြတယ်။ဥပမာဗပေးမောက်တဲ့နယ်နဲ့ဆိုပါတော့လူရရာသူရဲကောင်းကိုအမတ်တရလှုပ်ကြတာပေါ့ကွာ။နောက်နှစ်ပေါင်း900တထောင်လောက်ကြာရင်တော့လူတွေက20ရာစုနှစ်လောက်ကလူတွေတော်တော်ဥရာပဲ။အလံတဝက်တူကြာဆုံးလိမ့်ပြီးတော့ခေါင်းဆောင်ကြီးတွေအလေးပြုဆိုပြီးဘေးကရာတွေတည်တဲ့တယ်။အတော်အယူသီးတဲ့လူတွေပဲလို့ပြောကြလေအောင်ပေါ့။ပြီးတော့ဗမာပြည်လွတ်လပ်ရေးရတာလေအလံလွေကဘာမကြည်တီလူတွေကအလေးပြုဒါလို့မှပဲအချောက်ချာအာနာပိုင်နိုင်ငံဖြစ်တော်မှာလားဒါရီလိုသလား
အဲ့ဒါလို့ပြန်စင်စားမှရှေးခေတ်ကအယူအဆနဂိုးခွေတွေဆိုတာတွင်လေသူခင်နဲ့သူ့အကလောက်ကြတွေထုံးဆက်နေမယ်လို့မြင်လာနိုင်မယ်အဲ့ဒါလို့မြင်လာပြီးမှဝေဖန်မှုပယ်တနာပန်မှုပြင်တနာပြင်ကြမှုပေါ့အမကြီးရဲ့ဝိထုတွေမှာတိုင်းမီထူထောင်ရမှာဘရင်နဲ့အရက်သားခေါင်းဆောင်နဲ့နောက်လိုက်ကုတောင်ဝင်တဲ့ကိုဓာတ်စီအောင်လောက်ကင်မှုကိုတယုတ်ပေါ်ထားတယ်အနော်ဓာမီဖုန်ကြည့်လို့တကြမင်းကနံပြင်းပြန်ဆက်တာအရင်းနမလန်ဆက်တယ်ဆိုပြီးဖုန်တကိုအသားပေးတဲ့အေးသားလဲသူခင်နဲ့သူရှိခဲ့တာပေါ့စောမွန်လာနဲ့နော်ဒါဇလန်ဟာလဲဘဲเจ้าစာမင်းစားတောက်တာမှခုထိမတွေ့ရသေးဘူးဒါပေမဲ့လူရီရဲ့နှလုံးသဲဖို့တဲမှာတော့ဆွဲနေရပဲအဲ့ဒီဇလန်ကိုလဲပြန်သက်သွင်းတဲ့အခါမှာလူမျိုးစုစိတ်သက်ခိုင်မာမှုဆိုတဲ့ဘောင်ခတ်ပြီးလူမျိုးစုစိတ်ဝမ်းကွဲစေတယ်ဆိုတဲ့စကားသုံးလုံးနဲ့အကွက်တွေကိုပယ်ရှာရှာလိမ့်မယ်စောမွန်လာကိုဇက်တဲ့ကားမြောက်တယ်လို့လွမ်းရည်ပြောဆိုပြီးတပတ်သက်နှိပ်စက်ခံဇက်ကောင်မဟုတ်ဘူးအနော်ရထားရဲ့ဘဝလုပ်ငန်းစဉ်မှာတဏ္ဍာအပောင်ဝင်ရတဲ့ပါရမီပြည့်ပဲ့တူအဖြစ်သရုပ်ပေါ်ရလိမ့်မယ်အနော်ရထားတိုင်းပြည်နဲ့လူမျိုးကိုတန်ရောင်းစိန်ကြီးတယ်လို့စောမွန်လာရဲ့မေတ္တာကလည်းအနော်ရထားကိုနှောင့်ဖွဲ့ပြီးတာမန်တနာပေမှအချင်းမျိုးမဟုတ်ပဲမြင့်မြတ်တဲ့မြေတားမျိုးဖြစ်ရမယ်။အမကြီးလည်းအခုမျက်မှောက်ခေအမြင်နဲ့ပြင်ရင်ရမှာပဲ။အရေးကြီးတဲ့သမိုင်းချက်တွေပေါက်ခတ်ထားတယ်။အဲ့ဒီပေါင်ကမကျော်ပဲအတွင်းသားကိုအမကြီးစိတ်ကူးနဲ့ချက်လဲသွားတာပဲ။သမိုင်းချက်ကအယိုးပဲ။အမကြီးကအသားထည့်ပြီးထားတာပဲ။သမိုင်းချက်လက်တွေနဲ့ပတ်သက်လို့တော့ဒေါက်တာတန်ထွန်းရှိတဲ့ The Story of Burma အင်္ဂလိပ်လို့သားတင်းစာတင်းငွေနေနေတိုင်းပါခဲ့တဲ့အချိန်ကအများကြီးထောက်တာရှားတယ်။ပြီးတော့လေတမိုင်းကော်မရှင်ဘုံမှုပါရှိကြီးကိုလည်းတွားပြီးတော့ကိုလိုချင်းတဲ့ချက်တွေတွားမိရတယ်။အမင်းနွားကြောင့်အဖြေဖျားလုံးဆိုသလိုအမကြီးမိတာကတခွန်သူတို့မှာတော့စာအုပ်ကြီးငယ်အကိုအကာနဲ့ရှာပြောရတာပေါ့။အမကြီးဒီဝိတုရေးကလေးကလူကြီးတွေလည်းအကောင်းမနေရရှာပါဘူး။ပိုင်တွဲတွေကိုအယူလေထဲထည့်လေပြီးသူတို့စီတွားမိမြန်စကားများပေါ့။ဆရာစောကြီးတို့ဆရာမီတို့ဝန်ကြောက်ခွေစောတို့တပြေတော့အမကြီးမိမြန်နှိပ်စက်တာတွေခဏကြာရတာပဲအမကြီးလို့ပုံကဆရာကြီးတွေအမျက်တနှိုးထားတဲ့ပကံရဆွေစာအုပ်ကြီးကိုစင်မောကချပြီးလက်စော့ဆေးရောင်စုံစိုးနေတဲ့ကလေးလို့ပုံလူကြီးတွေကလည်းရှင်သမားမားနေပဲအလိုလိုက်ကြည့်နေရှာကြပုံရတာပဲခင်မျိုးချင်းပရိသတ်များရှင်အခုနားဆင်နေရတာကတော့ဒေါက်ခင်မျိုးချင်းရဲ့အမစကားပဲဖြစ်ပါတယ်ခုချိန်လေးကစပြီးတော့ပရိသတ်တီကပကံသူရဲကောင်းတွေရဲ့အကြောင်းတွေကိုစတင်ပြီးတော့နားဆင်ရတော့မှာပဲဖြစ်ပါတယ်ရှင်မြန်မာတက္ကရွ406ခရစ်1044စီချင်းထူဝေမြင်းရရာသို့စင်းဝင်ရာလက်တငယ်တစ်ခုဖြစ်တဲ့မြင်းကပါချောင်းကပန်ရံမှာအိနေမနက်ထူထပ်တိမ်သည့်ရဲ့စီနှင်းနေကြောင်းအာယံဦးရဲ့ရှောင်းကြီးဟာမပီဝူတဝါဒီချင်းဒီကကြီးနေရာမှာတတိစိန်ကျိတ်လိုချင်းစုံလိုက်တဲ့စီချင်းထူဝေတစ်ခုရဲ့အဆုံးသက်ကကြွပီရောနာမင်းဖခင်ငါရှင်ဆိုတဲ့ပြည့်ရွယ်ကျုံဝါတန်နေသူအဲ့ဒီသူရဲ့လှန့်တဲ့ဟာတပတ်ရန်သူရဲ့ရင်ဝတက်တက်ကိုအချက်ပိုင်ပိုင်စိုက်ဝင်သွားနေတော့မြင်းရောလူပါမြင်းကပါချောင်းလေးကိုထိုးချသွားလျက်မြေကြီးရှိရာကိုတွေးရွေ့နဲ့မျောပါသွားတယ်။ချောင်းရိုးတလျှောက်ဝင်သွေးဟာချင်းချင်းနေတယ်။ခေတ္တတစ်ခုရဲ့ဤတန်းကဤသို့အစပြုတယ်။အနောယထာနဲ့စောကတိစောကတိဘရင်နဲ့ရဆမ်းပြီးအနောယထာမင်းနန်းတက်ပြီးဒီတဲ့င်းဟာတောမီးဘက်မှာတမဟုတ်ချင်းပြန့်နှံ့သွားတော့တိုင်းသူပြည်သားတွေကများစွာထိုင်လဲတုံလုံးကြတယ်။အကြောင်းမှာအဲ့ဒီခေတ်အဲ့ဒီကာလမှာအဘိဓိကခံယူပြီးတဲ့မင်းသမားကိုလောက်ကျန်တက်ဖြတ်ခြင်းကအေယာမအပြစ်ကြီးဆိုပြီးအများလူလူကယုံကြည်နေကြတယ်။ဒါအပြင်စကတိဘီရင်ကိုတက်ဖြတ်သူမှာသစိန်တရားဆက်မဟုတ်ဖေတူမေခွဲဖြစ်တဲ့ညီတော်အနွယ်ထားမင်းသားဖြစ်နေတော့ပို့လို့တော်အပြစ်ကြီးဝယ်ရှိနေရာတိုင်းမီမှာနေလားညာလားအနေရဆိုကြီးနဲ့အေကန်ဆိုင်ရောက်တော့မှာပဲဆိုပြီးကြောက်ရွံ့စိုးရိမ်ကြကုန်နေဒီချိန်ဒီမှာနော်တာပြင်းလဲအောင်းနိုင်သူဖြစ်ပြီညာအများလူတို့စိတ်ကြောက်ချရတဲ့အတွက်ရွှေစိတ်တော်မချမ်းမြေရှာသူကိုယ်တိုင်မဲစကရေးပြင်းနန်းတဲ့စင်ကဥနိုင်လို့တစ္ဆာတော်ခံခဲ့ပါရီဒါပေမဲ့စကရေးမင်းရဲ့နိုင်ငံအုပ်ချုပ်ပုံမှာဒုတက်မှုမရှိပြည်တော်စုကြီးကိုစီးအောင်ရမယ်မသိတိုင်းမီဟာပိုရှိခင်ခေတုံးကားနေမတူနိုင်ငံသားတွေဝင်ထွက်သွားလာနေပြီကိုသတိမထားမင်းစိစိန်ကိုသာခန်းစားနေခဲ့တယ်အဲ့လိုတိုင်းရင်းပြည်မှာမကျေနပ်မှုရှိနေစဉ်စကရေးဘီရင်ကအနော်ရထားရဲ့မိခင်ကိုတိမ့်မိုက်ပြီးနောက်ပရိသတ်ဘုံဘုံလေးမှာအနော်ရထားအားတင်းဒီငါဤညီသားနာမည်ဖြစ်ပြီလို့ပြည့်ရည်ပြုတော့အနော်ရထားရှက်တော်ရလို့ဒေါသအမျက်ချောင်းချောင်းထွက်လျက်ကချက်ချင်းပဲစကရေးကိုစီးချင်းတိုက်ရန်အရေးဆိုရင်းစကရေးကလွဲကိုစွာလက်ခံတော့ဖော်ပြခဲ့တဲ့အတိုင်းအနော်ရထားရဲ့
原来别人将我带来的家乡也真撇真，一撇撇住也难马路。俺那家啊，一没表人娘里家的，面目尽收开的。再看扫码什么表里来，白路娘里那的阿勇站路，门南里家的娘里家里没谁转来。再看的呀，每个男的前面是表妹张阿水的，然后是个的爷郎对待爷爷的，谁把我老苗大的帮他站，里面说张三娘的你夸单路那住，妹妹她这样也，叔叔娃娃我黑这的。哎，你超一买就讲，都话这片片烂路死的。这路路亚的一家人，虽然那地的工人也讲，确实确实的变黑的，道路嘈杂也啥的。黑毛也小皮皮的，十个里面的打扰那条路新鲜单车的屁股，都是让木来讲，没让米皮阿几讲，打扰也等你过到了讲，赶紧太忙过到了讲，所以那木路，面试不把确认对面的一面来讲，打死把到了一千个难给的，一看嘛。美罗也叔叔娃娃欧黑给的蛋糕，俺那也他也拿嘛，但美努那得给多少给的？哎，刘叔爷拉的鸟瑞哥，这过来看啥事？俺那他是也给我，谁来表白说？你给鸟瑞小瑞哥变苗追照片，大大美丽个，是葫芦鸟瑞吗？今年拉拉批照的，奶奶猜猜，哎表你咋嘛批的？大牛比大瑞呢？俺爷那么高手看哪双批的？十双看马尾十八多嘞。我表奶阿里妹妹屁股奶水真美味，真奶开面皮也沙的。哎，闹着，哎，我表老的猪猪，得了那么两两年个差个味，不毛是阿哥两个老母的。南阳大大妈，南老在半夜那个，这年年带开哪里那边那猪对面哪里？一面都是大爷是哪里，大大老家几个，不毛个新路几阿边呢？俺那的哈，刘大的爷爷轮流母刘阿哥。到了雷北镇的三纳罗堡那里，大妹妹咪哈，大妹刘大弟也不好，不然，不然的话骗你了，不然也张文弟就来温州文武机构，现在没变了，但你看看差没变呢。二妈这边俺那也查看，不然毛个跨开变没，苗先生要什么上你家给打开的？苗先生小张呢，天天打的那样安慰，需要我要得来来代表你的，你爷爷那把个受伤了没变呢？阿里姐妈，我也闹对事，白门这边抽内路个，奶奶屋里住着的，俺爷如也带那抽的狗摘下金片，阿用表老妈个地打的，一面没照明，明明一样个两秒进你的，不然俺那也查也，手工会那边这单，我看老单就单数年的，我这拿来的手工来的，阿里妈，老家来哪里，我这拿着哦，明天的妈里来转送家路。第六天，心里开门比家里但没有人表现软弱在家里，这就难表家里。这边艾丽奥斯罗讲，你干嘛来马步？你微微慢慢慢来呀，安慰，别回到家边内讲。你别一样个老开老家里，工人里里个米阿边内。艾丽里里哈，阿姐阿爷阿奶奶面的心内的心，不想家开。你大姐姐难路弄啥单位？工资没靠单位加压的，你单位哈？娘妈没比外家人撇着，长辈本来干净你个，什么样在哪里撇着地大的？不干净。你说的表示你的看，那一张哈，要是没个生意的，哎，那着，我这来拿南面的呢，刘丹都丹细细年龄细的，不干牛老师个，俺妈妈挺少给的。以前嘛，娘妈在哪里打么个，只有公那几年来是家的，这的话看那那里比这撇。不被给你骂人呢，不然早生下来，现在哪里够上差价的？三狗奶奶家是抓豆米路，下里我帮着，我背着，我五着，我背五三生，便宜生牛肉来扒的，都是生那个配啥咖啡，没得米人呢，是咖的。我要毛水泡泡呢，第二个呢，今天哈，刚看看来看看呢，都在的爸妈是干个，第二把他呢收入了高，最后都来干呢，给爸妈是干的嘛，妹妹在的面，第二是干个收入了高。这边那边的上位表里是假的，三高手没帮我的，那么六级第二个，不会给你妈三妈是十二个抢开个，我保证多了位呀。上路只有你，都我都是干不保卫是的。你妈十二的来那边，这边不这边，只有是干一路表来找嘛，上位是你多的，而你妈要加几个职位，哎，没嘛呀，对面把他这个一直留来帮俺的，不然呀，该有的路没了，哥爸妈这个就可怜那边。我哪不拉皮哈？这边把那些家里吧，这里这面面这边收麻片，我若都看宝贝了，留你牛米的。哎你妈，你在这边看谁来个？谁管耍皮的？
ဒီအချိန်အထက်ပမာပြည်နေရပူမီဖြစ်တော့ဇေဝဲသူတို့ကတပင်အရှိအဝါသားတို့မှထိုင်လို့အပန်းဖြေကြတယ်။နနမုံမလိမီမှလာခဲ့ရသူတွေဟာဝမ်းဟာကြပြီဖြစ်တော့ပါလာတဲ့ထမင်းတော့ဟင်းတုပ်တွေကိုဖြေလို့စားကြတယ်။တချို့ကဈေးဆိုင်တွေမှာစားကြတယ်။မင်းနှပါတွေ့ဆုံချင်းဒီစီခင်းနဲ့ခက်လန်းလန်းတနေရအရှိကောင်းလာတွေမကြည့်ပြီးကြည့်တပင်အောင်လူတစုရှိတယ်။သူတို့နဲ့မနီမဝေးမြက်ကင်းမြစ်မှာသူတို့မြင်းတွေကိုလှန်ထားတယ်။အဲလူတိုက်တဲကတင်းမြေဆုံမမထိုင်နေတဲ့လူလေတယောက်ဟာတဲမြေပြင်မှာသူ့ဆွဲထားတဲ့မြေပုံကိုစူးစိုက်ကြည့်ရကတစ်ချက်တစ်ချက်မျက်လုံးကိုလန်းလို့သူ့ဘေးပရိသတ်ကိုကြည်လင်မျက်သားနဲ့တန်းနဲ့စကားပြောတယ်။သူ့လူတွေကလည်းသူ့စကားကိုစိတ်ပါဝင်စားစွာနားထောင်လျက်ရှိကြတယ်။လူလင်ကဆွဲထားတဲ့မြေပုံပေါ်မှာသူ့လန်နေကိုဝေးကထောက်ကနဲ့အယောင်ရင်းမြင့်ရဲ့အရှိတ်ကန်းကြီးမှာတရှိတဲ့ပကံမျိုးတော်နဲ့တစ်ဖက်ကန်းကတန့်ကြီးနောင်အဲဒီမှာတရင်းတောင်နဲ့အရှိတောင်မှမှရှိတဲ့ပုပ်ပန်းတောင်စသည်တို့ကိုရေးဆွဲညွှန်ပြလျက်ကမိမိတို့ဘောဘာဆက်နွယ်တွေဟာမြမပြီအထက်ပြားမြောက်ဘက်အချက်ဒေသတွေကတရွရွဆင်းသက်လာကြပြီးရေးကြီးရမျက်နှာရတို့မှာဓမ္မဦးချလေယာမြေတွေကိုလောက်ကင်ကြပြီးကြေးရမျိုးပြတွေတီထောင်လာခဲ့ကြကြောင်းအဲဒီမှာပကံကိုမင်းနေမျိုးတော်ပြုလို့စီမင်းသားရခဲ့ကြောင်းဒါပေမဲ့ယခုအချိန်မှာတိုင်းမီ POPA ဖြစ်နေကြောင်းတိုင်းရင်းသားတွေလည်းစီစီယုံယုံမရှိကြပဲအစိမ့်စိတ်ကွဲနေလျက်ကအရေးကြီးဆုံးဖြစ်တဲ့နေသားခတ်တက်လည်းမရှိလူမျိုးသားတွေဝင်ကျင်တယ်လို့ဝင်ထွက်ကျင်တယ်လို့ထွက်နေဒီတိုင်းဆိုရင်ဖြင့်တနေ့နေ့မှာကျွန်တော်တို့တိုင်းမိကိုလူမျိုးသားတွေစစ်တန်ရအလုံးရင်နဲ့ဝင်မလာဘူးလို့ဘသူပြောနိုင်မှာလဲအဲ့ဒီခါမှာကျုပ်တို့တိုင်းမိကကိုကံကာကွယ်ခြင်းမပြုနိုင်ဘူးဆိုရင်ကျုပ်တို့လူမျိုးတွေဘာဖြစ်ကုန်မလဲအဲ့လို့ဆိုရင်ထုံလွလင်ရဲ့တန်ကတုံရင်လာပြီးမှတဖန်ပြန်လဲထိမ့်ချုံလို့အဲ့ဒီတော့ကျုပ်တို့လူမျိုးတွေတိုင်းရင်သားချင်းချင်းစီစဉ်လုံးလုံးညင်ညင်ညွတ်ညွတ်ပြန်စူးစမ်းကြရမှာဒီအေးမှာဘသူကဥဆောင်မင်းဆိုတာကတော့ကျွန်တော်တို့မပြောနိုင်သေးဘူးအမှန်ကတော့ဒီဝတ်တရားဟာတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ဘရင်တောင်ဝင်ပဲဒီကိစ္စကိုသူကဥဆောင်ဦးရဲ့ပြုမယ်ဆိုရင်ကျွန်တော်တို့တွေကသူ့ကိုအတက်နိုင်ဆုံးအစွမ်းရှိမြကူညီရမှာပဲဘာကြောင့်လဲဆိုရင်ဒီကိစ္စမျိုးဟာတိုင်းပြည်ကြီးတပြည်လုံးရဲ့တောင်ဝင်ဟာသူ့တယောက်တည်းနဲ့စွမ်းဆောင်နိုင်တာမျိုးမဟုတ်ဘူးအေးဒီကဲလို့ဘရင်မလုပ်ချင်ရင်တော့လကောင်းမလုပ်နိုင်ရင်တော့လကောင်းရုပ်တရက်ဆိုသလိုအရှိတကူကဖြက်ခက်နဲ့ပေါ်လာပြီးလူလင်ရေးဆွဲထားတဲ့မြေပေါ်မှာကပကံမျိုးတော်တက်တဲ့နေရာကိုလှမ်းများတစ်ခုဒုက္ခနဲ့လာထောင်းလျက်ကအောင်မြေခံ냐တဲ့အတန်တစ်ခုဟာဒီကိစ္စကိုဘရင်ကမလုပ်ချင်ဘူးမလုပ်နိုင်ဘူးလို့ဘသူကပြောရဲ့တလေတိုင်မင်းနေကြသူလူစုကအဲ့ဒီအတန်ရှင်လူစိမ့်ကိုအာဟာသင့်ကမောကြည့်ကြတယ်အတန်ရှင်ကလှမ်းတန်းကိုမြဲမြဲကင်လို့ခံ냐စွာမမဲ့ရှက်လျက်တခြားသူတွေကိုအရေးမထားပဲခေါင်းဆောင်လူလင်မျက်နှာကိုသာစိတ်စိတ်ကြည့်ပြီးမရောက်သူလေလူလင်ပြူကထိုင်ရာကားထပြီးအဲ့လူစိမ်းရောတချမ်းများစူးစိုက်ကြည့်ရှုလိုက်ပြီးတော့လေးစားတဲ့အမူရှာနဲ့နောက်ကိုချစ်တလန်းဆုံးလိုက်ကကျွန်တော်ကထီးလိုက်ရှင်မအများကတော့ကြံစစ်သားလို့ခေါ်ကြပါတယ်အသိငေါဘသူလဲဆိုတာကျွန်တော်မသိရဘူးလားခင်ဗျာလူစိမ်းကတင်းငိမ်ခန့်ညာတဲ့တန်နဲ့ကျွန်တော်တို့ဒီပြည်တနေရသွားပြီးတယောက်ချင်းစကားပြောရင်တော့ကောင်းမယ်အဲ့လိုဆိုပြီးလက်ခုပ်တစ်ချမ်းတီးလိုက်ရင်ကျော်မွန်လာပါတဲ့မြေတစီအပြေးကလေးဆက်ရောက်လာတော့ကြံစစ်သားကိုလည်းတင်းမင်းကိုခေါ်ပြီးကျွန်တော်နဲ့တင်တယောက်တည်းလိုက်ခင်လို့တူရဲခွဲချခေါ်တော့တဆင်သားရဲ့လူတွေကလူစိမ်းကိုမန်ဖီးတဲ့မျက်လုံးနီနဲ့စူးစူးကြည့်ကြပြီးလန်ယုံးတွေကိုတင်းတင်းဆောက်ခိုင်းကြရတဆင်သားကကိုလူတို့ငငိမ့်နေကြကျုပ်ပြန်မလာမချင်းဒီနေရာကမရွေးကြနဲ့အဲလိုဆိုပြီးသူမြင်းကိုလက်ခုပ်တန်တစ်ချမ်းနဲ့ခေါ်လိုက်ရဆွေကနဲ့ခုံတက်ပြီးမြင်းမော့ကိုရောင်းနေနေပြီဖြစ်တဲ့လူစိမ်းကိုအနာကက်လို့တီးလို့တန်နဲ့ကြောက်ရမှာပါရှင်ကျွန်တော်မျိုးနောက်တော်ပါကခါစားလျက်ပါအဲနောက်တော့ဘရင်တော်ရဲ့ဌာနေကျန်စစ်သားကမင်းနေကိုလေးဘဲကျဲကျဲစင်းနေထွက်ခွာသွားကြတယ်။မြင်းမင်းအရာကိုအောင်နိုင်သူအရာရင်းမင်းဟာကျဲကျဲပြဲပြဲခက်ခက်ညာညာရှိတယ်။နှစ်ပတ်သောမြေကမ်းတစ်လျှောက်ဝင်စိမ့်ညွန့်အုပ်ဆိုင်နဲ့တောင်တန်းတွေခြံရံကစီလျက်မဆောက်မြင်ပါတဲ့ကံမဆောင်အောင်ဝင်တဲတောက်ပြင်ဖြူလာလာလို့နဲ့လှပတဲ့ရှိမြောင်ကင်းကိုဖန်နေလျက်ရှိတယ်။ဤမမြေကမ်းနဲ့ခလန်းလန်းရှိမြင်းမထင်ရှားတဲ့မှိုင်းပြပြတန့်ချီတောင်တန်းနဲ့တောင်မခုံတောင်လန်ပိုးတို့ပေါ်မှာတည်ရည်လှုပ်ရှားနေကြတဲ့တိမ်တိုက်တိမ်သားတို့ကမြင့်အရာရဲ့ရင်းလင်းကြီးမှုပြင်မှာအရှိလာလို့ထင်ကြကုန်နေဒီရိတ်တနေရာမှာတင်းငယ်တဲ့အမဲဆက်ကလေးတစ်ခုရှည်ထဲမှာမြုပ်ကြည့်ပေါ်ကြည့်နေပထမတော့တက်မဲ့အရာဝတ္ထုလို့ထင်ကြရှိတော်လေရေစီရလိုက်မျောပါသွားတာမဟုတ်ပေအနောက်ဘက်ကအရှိဘက်စီကိုတလုံးလုံးနဲ့ရွေရှားနေသည်ကိုထောက်ချင်းအဖြစ်တက်ရှိတော်ဝတူအဲဒီမှာတစ်ဆင့်တေချာစွာကြည့်မယ်ဆိုပါကမြေကိုဖျက်ကူးနေသောလူသားတယောက်ဘာသာကြောင့်အိမကျေပြောတဲ့မြစ်ကိုဖြက်ကူးနေပါသည်။ရေစီးတန်တန်မှာလှိုင်းလုံးလေးလုံးနေတဲ့တောအမီတန်ကလည်းကြောက်မက်ခွေကောင်းမှပြီးတော့
ဒါပေမဲ့ဤလူသားကကြောက်ဖို့ဝီးစွာတစ်ချက်ကလေးမှစိုးရွံမပေါ်ဘဲမရှောင်မနေဆိုတဲ့ဆွဲသက်တီနဲ့ကူးကတ်လျက်ရှိတယ်။စင်စစ်မြေရဟာဒီလူသားဟာခွန်အားနဲ့ဆွမ်းမကားပြန်လျက်ရှိကြတယ်။အေယာရဲ့ပြင်းထန်တဲ့လှိုင်းတပိုးတို့ကလူသားအားသူ့ရဲ့ဝဲကတော်ရှိရာကိုအတင်းတုံ့မို့နေတယ်။လူသားရဲ့တန်မာတဲ့လယုံတို့ကရေစည်းအဟုန်နဲ့လှိုင်းတပိုးတွေကိုထုတ်ခတ်တွန်းမဲ့ကတိုက်ဝဲဆင်လျက်ရှိတယ်။တခါတည်းမှာမြေရကအရေးတားလျက်လူသားခင်များမှရေရောက်ကိုဆုံဆုံမြုပ်သွားသည်။ပြန်မမလာတော့ဘူးလို့ထင်မဲ့ွယ်ရှိတယ်။ဒါပေမဲ့မကြမီမှာဖော်တကူလာမြုပ်နေရကငုတ်ခနဲ့ပေါ်လာပြန်တော့အေယာရီပြင်ကိုအပေါ်စီးနဲ့တိုက်ပွဲဆင်မြန်နေ။ဤသို့လျင်သူတကားငါတလေးနဲ့နောက်ဆုံးမှလူသားကအောင်းမွေးရှာလို့တပတ်ကန်းကိုကောင်းစွာရှောက်တယ်။ဒါပေမဲ့သူ့ရဲ့တိုက်ပွဲကမပြီးဆုံးသေး။သူရှိမှမမကြီးမြင်းဆောက်တဲ့ညောင်ကံမကြီးဒါကြီးကမော်ကြီးလိုက်ကသူကလက်ကမောင်းနှစ်ချက်သုံးချက်ခတ်လိုက်တယ်။နောက်ခဏမှပြင်းလို့တက်တယ်ဒါပေမဲ့မြေဆောက်တော့လူလက်ကိုနဲ့တက်မရခြေချော်လဲလိုက်ပြန်ချလိုက်လက်နဲ့ကုတ်တွယ်လို့ပြန်ထပြန်တက်လိုက်လုံးနဲ့သူကနောက်ဆုံးမှညောင်းကမ်းမထိတ်ကိုရောက်သွားတယ်အဲဒီကမြေဆုံကမ်းဦးထိတ်မှရှက်လျက်ကအောင်မီအောင်မီလို့ကြင်လောင်စွာကျွေးကြော်အော်ဟစ်လိုက်တယ်ပြီးတော့မြေချေကိုအပြေးပြန်ဆင်းလာပြီးရေဆက်မှာသူ့ကိုမှပေးချန်နေရဲ့ရွှေညုံလေးကိုဆေးကြောတုပ်တင်နေအဲဒီအချိန်မြေကမ်းမထိတ်ကြောက်ဆောင်တစ်ခုပေါ်မှာထိုင်နေတဲ့အနှောရထားပြင်းကထိုလူနှုတ်ပုံလေးကိုအထက်ကစီလို့အလုံးမြင်ရကြရတယ်။ဤရေကူသမားသူ့ကိုယ်ကိုစီကြောတုပ်တည်နေစဉ်အနှောရထားဟာကြံစင်သားပြောခဲ့တဲ့စကားတွေကိုပြန်လည်ကြားရောက်လာတယ်။ကိုရောကျွန်တော်မျိုးတို့ဟာလူအစဉ်နဲ့မခွဲစင်ရချမ်းသာမရှိလူရန်ဆောင်အလုံးတို့ရဲ့ယုံကြည်မှုကိုရယူဖို့အတွက်လိုပါတယ်။ဒါလို့ရှောင်းအောင်ဟာကလူလူစီကိုချီးကပ်လေးလာဖို့အတွက်လိုအပ်တယ်။ဒီတော့မှသူတို့ရဲ့သဘောဆန္ဒကိုနားလည်ပြီးလူလူရဲ့ယုံကြည်ထောက်ခံမှုရှောင်းဘလို့ဆောင်ရွက်ရမယ်ဆိုတာကျွန်တော်မျိုးတို့သဘောပေါက်နားလည်မှာပါ။နောက်ပြီးကျွန်တော်မျိုးတို့ဟာလူလူတွေကလယုံရီနှလုံးရီကောင်းနဲ့လူတွေရဲ့ကူညီကိုလည်းလိုအပ်ပါတယ်။သူတို့ကိုရှာဖွေသိမ်းသွင်းပြီးသူတို့ရဲ့စွမ်းမကားကိုဘယ်သို့ဘယ်ပုံအသုံးချရမလဲဆိုတာလေကျွန်တော်မျိုးတို့သိရှိနားလည်ဖို့အတွက်လိုအပ်ပါတယ်။ရေကူသမားကရေမိုးချိုးလုပ်ပြီးသွားပြီ။သူကကန်းကိုပြန်တက်လာခဲ့ကကြောက်တုံးတစ်ခုပေါ်ထိုင်လျက်သူ့ဖြက်ကူးခဲ့တဲ့အရာရီမြစ်ပြင်ကို၎င်းသူတန်းရောက်ခဲ့ပြီးတဲ့ညောင်ကမ်းမဆောက်ကြီးကို၎င်းတလဲစီကြည့်ရှုကစီအောင်နိုင်တဲ့စစ်သူကြီးကအောင်းမွေးခံခဲ့တဲ့စစ်မြေပြင်ကိုပြန်လည်သုံးသပ်တဲ့သူရှိတယ်။တို့ရှိနေစဉ်သူဝင်းကြီးကရင်းရစွာမင်းမြန်လိုက်တဲ့တန်ကိုကြားရတယ်။တင်ခုနောက်ကတော့ကဘာကြောင့်မြစ်ကိုဖျက်ခုပြီးတော့ကမ်းမဆောက်ကိုပြစ်တဲ့ရသနည်း။ဂျေကူသမားကသူ့ရဲ့အောင်းမြင်မှုနဲ့ပိဋိသောမနတဖြစ်နေခြင်းကိုလာရောက်နှောက်ယှက်တဲ့အတွက်မနစ်သက်။မိလာသူကိုမထီမဲ့မြင်လှည့်ကြည့်လိုက်ပြီးဒီမြစ်ကိုဘာကြောင့်ဖျက်ခုနေတယ်လဲဆိုတော့ဒီမြစ်ကဒီနေရာမှာဖျက်ခုစရာရှိနေလို့ပဲ။ဟိုကမ်းမဆောက်ကြီးကိုဘာကြောင့်ပြည့်တဲ့ရတယ်လဲဆိုတော့လေအဲ့ဒီကမ်းမဆောက်ကြီးကအဲ့နေရာမှာပြည့်တဲ့ဆရာကြီးရှိနေလို့ပဲကဲနားလည်မလားအနောထာကဘလုံးမစိတ်မပြတ်ပဲဆက်လက်မြင်မြန်နေဒီလိုမြင်ကြီးနဲ့ကမ်းမဆောက်ကြီးကိုဖြက်ကူးနိုင်ပြည့်တတ်နိုင်အောင်ဘလုံးများလှုပ်ထားလို့လေဘလုံးလှုပ်ထားရမှာလေထပ်တလဲလဲလေးကျင်ထားလို့ပေါ့ဗျအနောထာကဤဖြေချရတာနဲ့ပြောပုံကဖြင့်တဲလဲလွယ်လိုက်ပါလားကွင်းဆိုပြီးဒီကိုယ်ရဲ့အမှတ်ချက်ချတယ်လို့ပြောမိတော့ဤခါမှရေကူးသမားဟာကျွေးဝိစေနာတဲ့ဘရင်ကိုတေချောင်စွာကြည့်မိတယ်။ခံ냐ထဲဝါတဲ့အသင်္ဒရန်ကိုစူးစိုက်မိတော့မှရေကူသမားမှကိုယ်ဟန်တက်သွားပြီးဟုတ်တယ်လေ။လွေအောင်လို့တော်လေလွေရသဘောဗျာကြည်စမ်း။ဒီအယောင်ဒီမြစ်ကြီးဟာကျဲဝန်းပြီးရေတုတဲ့အားကောင်းမုံနဲ့ရေစည်းတန်မုံနဲ့လင်းနဲ့ရေလိုင်းတွေကလည်းသူ့ဘက်ကကူညီပုံနဲ့ဗာကြီးကိုပဲဖြစ်ဖြစ်အလွယ်ကလေးနဲ့ဆွဲနဲ့ဝါမြုံလိုက်မယ်တရံပေါ့။ဒါမှမဟုတ်ကြောက်ကယောက်ျားဗျာယောက်ျားသူ့ကိုအောင်းနိုင်အောင်လေးကြည့်မင်းဖျက်ဖို့တော့ဒင်းဗာတက်နိုင်တယ်လေ။တကယ်တော့လူကတက်ရှိသူကတက်မဲ့ပဲဗျာကြိုးစားရင်ရောခံနိုင်ရောလားနို့ပြီးညောင်ကမ်းမဆောက်ကြီးလည်းကြည့်လိုက်ပါကြီးကျိတ်ထင်းဝါလိုက်ပါပြီတနေ့ဒါပေမဲ့တောင်ကြီးပေါင်းအောင်ဆိုရင်မဟုတ်လားလူကြိုင်ရင်မခံနိုင်ပါဘူးဗျာလောကမှာလူကမလုံနိုင်တာမရှိဘူးခမအေးမလုံချင်ရင်သာပဲအနောထာကရေကူးဆရာရဲ့ပခုံးမလက်တင်လိုက်ကကျွန်ုပ်တင်းရဲ့ဆွမ်းမကားကိုချီးကျူးပါတယ်သိမသူလဲကျွန်တော်နာမည်ငပီးပါညောင်ကငပီးအထိုးကောက်တော့ညောင်ဘီးလို့ခေါ်ကြတယ်အနော်ထာကရုတ်တရက်လက်ခုပ်တစ်ချက်တီးလိုက်ရာဖောင်းမှုစိန်အောင်ချုံမလာပါတဲ့မြေကြီးတကောင်ရှစ်တော်မောက်ကိုပြေကလေးရောက်လာပြီးစစ်တီတော်တူကဲ့သို့ခြေဆုံရက်ကဥကောင်းငုံငုံလျက်အမိန်တော်ကိုနာခံနေအနော်ထာငါသာတင့်အောင်ဤသူကိုပြည့်ရက်ခဲ့သည်ငါအမှုကိုပြုစုလို့သူ့အမှုကိုပြုစုဆိုပြီးညောင်ဖီအားဒီမင်းကိုယူလိုက်ပါတင့်ရဲ့အတွက်အကျိုးရှိပါလိမ့်မယ်ညောင်ဖီကမမျှော်လင့်မီမြင်းကျော်ကြီးတစီရုတ်တရက်လက်ဆောင်ပေးတဲ့အတွက်မိခဲ့သူပုပ်ကိုမြူးများလေးလို့အာအတဲ့လို့ကျေးဇူးတင်စကားမှမပြောရမီဘရင်တော်ဒါကအနှင်းမြတ်စွာထွက်ခွာသွားလီတော့ကြောက်ဆောင်ကြောက်မြောင်တို့အကြောင်းမှကွဲပြောက်သွားသည်
်မြင်းကြီးကသူ့သခင်ကိုမျက်စိတစုံကြည့်နေပြီးနောက်အတန်ရှိကြီးမြင်လို့ဝမ်းနည်းစွာနှုတ်ဆက်လိုက်တယ်။နေရာကတော့မရှိ။ညောင်ပီကလက်တလောရှာလိုက်တဲ့မြင်းလိမ္မာကြီးအောင်ဒဲမင်းဘက်ကလေဆံမွေးတွေကိုကင်တွေပုတ်တယ်လျက်ချုံမော့စကားတွေပြောဆိုကြင်ရင်ခဲ့တယ်။မြင်းစည်းကြော်တို့မြင်းစည်းပြိုင်ရာချင်းမြင်းစီတော်မြင်းဆိုတာဟာတခြားမြင်းမျိုးတွေနဲ့တူတာမဟုတ်ဘူး။ဟိမဝန္တာတောင်ထုတ်တောင်ပြားပေါ်မှာတိမ်ညော့စားတဲ့မြင်းမျိုးတွေကလားအကောင်းမှပြောစရာမရှိ။လိမ္မာလိုက်တာကလည်းဘီယင်ကိုရော်ရီမတပါဒါမှမဟုတ်စီးခွင့်ပေးတော်မူတဲ့သူမတပါအစည်းခံတာမဟုတ်ပဲဒီတော့ဒီမင်းမျိုးခိုးတယ်ဆိုရင်တကုတ်ကိုအလဲကလေးဖမ်းနိုင်တာပေါ့နှုတ်ပြီးဘရင်စီးတော်မင်းရဲ့ကိုလုံးကိုဟန်အသွေးမွေးကလည်းတခြားမြင်နေတဲ့တခြားကြည့်ပါဗျာဘရင်စီးတော်မင်းတွေချုပ်တို့မြင်မှုနေတာပဲတွေ့ရင်တော့ချက်ချင်းသိနိုင်တာပေါ့အထပ်ပါစကားကတမူးတယောက်ဟာသူ့ရဲ့တက်စိတ်ကိုကင်းလင်ရင်ပြောကြားနေခြင်းဖြစ်တယ်အဲ့ဒီနောက်လူစုခွဲကတနင်္လာစီကိုလွှတ်လိုက်တယ်အဲ့ဒီနေ့မှာညောင်ဦးဖေကသူ့ရဲ့နေစဉ်လေးကျင့်ရင်ဖြစ်တဲ့မြေရာနဲ့ညောင်ကမ်းမတိုက်ခွဲကိုအောင်းနိုင်ပြီးတော့ရေမိုးချိုးကကိုလက်တက်စင်နေတယ်။အဲ့ဒီချိန်တနင်္လာမှလန်ထားတဲ့သူမင်းကြီးရဲ့ကုညီခေါ်တဲ့ဟီးတန်ကြီးကိုကြားတော့ထိုင်ရကားထားလို့ကြောင်ဆောင်မြင်းတစ်ခုပေါ်ကိုပြင်းလွှခွန်တက်လို့ကြည်အောင်မြင်းကြီးအားစစ်သားတွေကဝိုင်းစဲနေကြတယ်။အဲ့တော့ဟေးငါမင်းကိုဘာလုပ်နေကြရလဲ။အဲ့လိုအဟိကအဲ့လိုစုရှိအားကိုတုံတုံပြေးသွားပြီးမြင်းကိုပြန်လူဆွဲတယ်။အဲ့ဒီမှာတက်စုဘုကဘင်းအမိန်တော်လို့ဩလိုက်တော့မြင့်ကြီးဟာငပိလက်အဆင်ကသူတခင်အမိတ်နာခံတကယ်သူခွာကိုဆောင်ရက်လို့ဥကောင်းကိုငေါကညလုံးကလည်းငပိအားသူကဲ့သို့ရိုသေပြီးရင်ပြောချနေကြောင်းငပိနားလေတော့ဒူးထောင်နာခံလိုက်တယ်။အီမတက်စုဖို့ကဘရင်မိန်တော်ကိုဆက်လက်ဖျားသည်မှာအီမင်းနဲ့တွေ့သူဟာဘရင်ရှိတော်မောင်သို့ဆောင်ကျင်းခဲ့ရမှာဖြစ်ကြောင်းငပိအားစစ်စစ်မင်းမြတ်နဲ့ကအီမင်းသည်သူမင်းဖြစ်ကြောင်းသာပြောလို့မြည်သွုံမြည်ပုံရှားခဲ့သူကိုမထုတ်ပေါ်ပဲညှဉ်းဆဲနေတဲ့အတွက်ရှောက်တင်တော့ဘရင်အနော်ရထားကငါကိုယ်တော်မြတ်ရဲ့စီးတော်မြင်းကြောင့်တင်းတို့သိပြီဖြစ်ကြ၏ငါကိုယ်တော်မတပါသို့မဟုတ်ငါကိုယ်တော်ခွင့်မြုပ်တီမတပါတခြားလူစီးလို့မရတော့တို့ပြေရတိုင်းမြစ်ရှိမြင်းစီးသူရဲ့ကောင်အကြောင်းမော်ရီစစ်ခေါ်ပြီးဒီမြင်းစီးနိုင်သူကိုစီးတော်လက်တော်ကြီးချင်းမြင့်မယ်လို့အမိန့်ထုတ်သူမြင်းမဆိုတဲ့ကြည်တော်သားကိုလည်းဤမြင်းစီးသူရဲ့တွေထဲမှာဝင်လို့ရှင်မြိုင်ပါစေလို့မိန့်တော်မူလေမြင်းစီးပွဲဟာနမေကျော်လာတဲ့ဘင်းစီးတော်မြင်းတပွဲတလဲအကဲဆန်းကျင်လုံးလာလိုက်ကြတဲ့မြင်းစည်းကြော်တွေတချို့ကလူဆွမ်းပြလို့စွတော်လက်တော်လူကျင်တာထက်ဘင်းစည်းတော်မြင်းကျောင်းဘော့ကိုတကနာလီခွလိုက်ရတာပဲတော်လာပေါ်လို့တသက်ပြောစမရအောင်စမ်းသက်ကြတယ်။ဒါပေမဲ့ဘုန်းတော်နဲ့စည်းတော်မြင်းကကျန်လူစိမ့်တွေကိုတင်ငါကလေးမှအခွာအထီမခံနောက်ကိုလှန့်ချလိုက်တာနဲ့ဘေးကိုခါထုတ်လိုက်တာနဲ့ရှေ့ကိုဦးဆိုင်ပေါချောင်းလိုက်တာနဲ့ခမရများမှနောက်ကျုံးနဲ့၎င်းရှေ့ကျုံးနဲ့၎င်းဘေးကျုံးနဲ့၎င်းတပိုင်းမိုက်တပုံးမုံသာကြရှာကြတယ်ဘရင်သူရဲ့ခွင့်ပြီးမှလာရောက်ကြည့်ရှုကြတဲ့ပရိသတ်မှာတဝဝတဟဟပွဲကြလျက်ရှိကြတယ်။တစုံတစ်ယောက်သောမြင်းစည်းသူရဲ့ကစူးစားတိုင်းမြင်းရဲ့လှုပ်ရှားပြမှုပုံအလိုက်တင်းလို့ပေးတဲ့စီမောင်တဘိုးခရာတန်တို့ကပရိသတ်ရဲ့စိတ်ကိုမြူးတူးတက်ကြွစေနေ။ဘရင်မင်းမြတ်ကဤပွဲကိန်းကိုဆင်မြစ်ပေါ်မှာမူမတ်တွင်နဲ့ရှုစားတော်မူလေ။မြင်းစည်းကျော်တို့ကတယောက်ပြီးတယောက်စမ်းသက်ကြကုန်နေ။တချို့ကလူပါးတွေနောက်ချက်နေလို့မြင်းရပြောချိန်ကိုစောင့်ကြတယ်။ဒါပေမဲ့တညို့စားတဲ့တိန်တော်မျိုးနဲ့စုသမို့လားအပေမအာကုန်လွဲအပ်နေစမ်းသက်ကြတဲ့မိစီသူရဲတွေသာအာရုံကုန်ကြတယ်ချီစွတ်ထားတကယ်သူအမွှေးရောက်တောက်ပြောင်နေတဲ့ဘင်းစီတော်မြင်းကြီးကကွင်းလဲမှာခွာချက်ခါချက်ခါနဲ့နာတဝီဝီမှုန်လျက်ကဲလာကြစမ်းဦးလေမလာကြတော့ဘူးလားလို့ခေါ်နေသည့်နေနောက်ဆုံးမိစီသူရဲတို့လက်လျှော့သွားကြတဲ့အခါငပီးလို့ညောင်းပြီးအားဘင်းဘာကကြေးကြော်သူကခေါ်လို့ပွဲထုတ်တယ်ဤမိစီဝဲမှာဒလိုကြီးတော်သားရှုံမျိုးကိုပရိသတ်ကမျှော်လင့်ထားကြတာမဟုတ်တော့ငပီးကွင်းလေထွက်လာသည်ကိုမြင်ကြတဲ့ကအန်ဟောကြလျက်အကြတဲ့ကြားလောင်စိတ်ငြိမ်နေကြသည်။ဒါပေမဲ့သူတို့ကငပီးရဲ့ကြက်ခိုင်လို့အချိုးဆက်ကြတဲ့ကိုလုံးကိုပေါ့ကိုမြင်ရတဲ့ကမချီးမွမ်းမဲမနေနိုင်ကြ။ဒါအပြင်ငပီးရဲ့ရိုးသားတဲ့အပြေကင်းစင်တဲ့မျက်နှာသွေးမြင်ကိုအကဲခဲမိကြတဲ့ကယူနာတက်ကြလျက်အင်းမင်းကြီးကိုစီးနိုင်ပါစေလို့စေတနာပြုကြကုန်နေ။ငပီးကမြင်းနီးကိုချီးကပ်မိတဲ့ကညာလဲနဲ့ကြောကိုတက်လို့ဘဲလဲနဲ့လဲဘင်းကိုပေါ်လိုက်တယ်။မြင်းကနားတစ်ချက်ပေးလိုက်ပြီးနောက်နေရွက်ကိုရှေ့ကိုပြန်ဆူပြီးငပီးကိုလဲကြည့်တယ်။ငပီးနဲ့မျက်လုံးကြီးစုံကြရနဲ့တူးကိုတူးကနိုင်နေပိုင်နေဆိုတာတက်တို့များတောင်းဝန်ထမ်းဆောင်ရအောင်မေးဆိုတဲ့တိနဲ့မြင်းကဦးကောင်းကိုရှေ့ကိုပြန်လှည့်လိုက်ပြီးနေရွက်နှစ်ဖက်နောက်ကိုဆွင့်ကငပီးအားစီးပင်ရောကို့လူဆိုတဲ့အရှိပြားတယ်။အတူနေခဲ့ပြီးဖြစ်တော့နားလဲနေပြီးဖြစ်တဲ့ငပီးကနှွားကနေခုတ်တက်ကမြင်းကိုလိုရာကိုစီးသွားလီတော့စိတ်ငြိမ်စွာကြည့်ရှုနေကြတဲ့ပရိသတ်ကြီးရဲ့တကယ်နဲ့ဩဘတမဘဝကိုရှံသွားတယ်တီမုံတန်လေးချိတ်ချိတ်ညံနေငပီကကွင်းလက်တစ်ပတ်စီးပြီးနောက်ဘရင်ရှိရာကို
မြင်းဆက်ကိုစုပေးလိုက်တယ်။အနည်းအားလို့တတ်တော်ဆောင်တွေကမြင်းရှိတဲ့တဲ့မှာလှန်နှင်းစင်းကြက်ကြီးကနေတားသလိုရှိသောဘင်းကခွေးမြူကြောင့်မိန်တော်မူတော့ရှေတော်မောင်ရောက်တာနဲ့ငဖီကမြင်းမော်ကခုံစင်းကဘင်းအခြေတော်ဥခိုက်လျက်ဘင်းမင်းမြတ်ရဲ့စီးတော်မြင်းကိုလက်ဆောင်ဖြစ်နေပြန်လေဆက်တာပါကြောင့်ရှောက်တင်နေ။ဘင်းကလက်ခံတော်မူလို့ငဖီအားဘင်းသူရဲ့ကောင်လေးရေးစင်နဲ့ပါဝင်နိုင်ရန်မိခဲ့သူအထူးကြတဲ့ဆွမ်းမကားတွေပြနိုင်ပါတနည်းဆိုပြီးရေလာမြောင်မိမိန်တော်မူရာငဖီကရိတ်စားမိလို့ရေကူးကျွမ်းကျင်မှာကြောင့်ရှောက်တင်တာနဲ့ဘင်းကမူမက်တွေအားငါပြီးအတွက်ရေကူးပွဲကျင်းမပြီးဖို့စီမံပေးရန်အမိန့်တော်ချမှတ်လိုက်တယ်။ညောင်ပြီးရဲ့ဆွမ်းမကဟာခုနကဘင်းစီတော်မြင့်စီပြရည်ကြည်တော်သားကအရာရီမြင့်ဟိုဘကန်းဒီဘကန်းကိုကုပြမယ်ဆိုပါလား။ဟုတ်တယ်။မြင့်ဖြတ်ကုပြရုံမကောက်ဘူး။ကုပြီးတဆက်တည်းညောင်ကမ်းမဆောက်ကြီးကိုလည်းအပြည့်တက်ပြအုံးမနေဗျာ။ဒီလူညောင်ဦးသားဗျ။မစွာကလေးကသူ့တရင်တော်ကြားမိတာ။ဒါပေမဲ့ညောင်သားတွေအလကားကြွားတွေအောက်မေ့နေကြတာ။ပူပွဲမှာပဲကိုတွေ့မြင်မြင်ကြည့်ရတော့မယ်ဗျို့ကျမတို့တော့လေငုံရိုက်ပြီးတော့နေရတာဟောမှသွားဥထားလိုက်ပြီဟဲ့ဟဲ့ဒါနင်းတို့မိမတွေအလုပ်လားအောင်မေရှင်တို့ယောက်ျားတွေကိုမိမတွေကအားပေးမှရှင်တို့တာပြီးတော့ဂုံနုကုန်များလှုပ်ချင်ကြတာမဟုတ်လားတော့ဒီလိုနဲ့ညောင်ပြည့်ရဲ့ပွဲကအုတ်ကောတေရဖြစ်လာတယ်ကျမတွေနေ့မှာဝင်းနီးရဲ့ကြားကရှင်လန်းကုန်းလန်းနှုံးနဲ့လာခဲ့ကြတော့မြေချေမာရောကမ်းမော်မာရောနှစ်ဖက်စလုံးကမ်းလွန်ကျွတ်များစီကားတယ်ရွှေဘဲလာတို့အတွက်စားတော့ဆရာဆိုင်တွေတဲခင်ယောက်ျားချင်းမြတ်၎င်းတချို့နေရာကောင်းတွေကိုဥထားပြီးရောင်းစားခြင်းနဲ့၎င်းတပြောင်ဝေရှောက်ဝေကြသူတွေလည်းအဲ့ဒီခေတ်ကလေးကရှိကြသေးတယ်။ညောင်သားတွေဖွားကြမှာပေါ့နော်။တချို့လှိပိုင်ရှိသူတွေကညောင်ပြီးဖြက်ကူးသွားတာကိုဝဲရညံလို့လိုက်ကြည့်ကြရကမ်းမော်ကလူတွေကဗျို့ဆရာတို့ရေကူးဆရာမောင်ရင်ရေတိုက်ဖို့တောက်ရည်ဦးလေးပါလေယူသွားကြပါလားဗျာဆိုပြီးနောက်ပြောင်သူတွေကလည်းမရှာဘူးလေခင်ဗျာ။အေးပိုလို့စီလာကတော့ညောင်ပြီးညောင်ဘကန်လျှောက်သွားပြီးညောင်ကမ်းမဆောက်ကြီးကိုစူးစားပန်းစားတက်နေတဲ့အခါမှာပဲတဲ့ခင်ဗျာဆိုင်းသံကလည်းဂိမ်းမောင်းတိလို့ပုံတက်လိုက်တခါတည်းပြန်ကြလိုက်မှာဖက်ရှုရှုလူများကကြားတဲ့ခါလဲကြားပြီမပုံခြေနှီးမှားသွားတကူကွ့မှားတဲ့ခါလဲမှားပြီမပုံအေးတပန်ငပီးကလူလဲထားပြီးပြန်တက်ပြန်တော့ရေစိန်ကျွဲကြီးဟာကြားပါသာကြိတ်လိုက်ဒီလိုနဲ့ငပီးသားညောင်ကမ်းမထိတ်လျှောက်သွားပြီးဒါကမောင်တပြောင်းပြောင်းနဲ့အောင်မွေးခံပါတဲ့။အဲဒီကမှဘင်းကိုယ်တိုင်မြောက်စားချင်းမြင့်ချင်းခင်ရတဲ့ညောင်ပြီးကိုလူငယ်လူရယ်တွေကများစွာသဘောကြပြီးဒီလိုလူစွမ်းကောင်းဖြစ်အောင်အဘဲဆရာကိုများမှီဝဲစည်းကပ်ပါတယ်။ဘလို့အင်းရိုက်ခါနဲ့လက်ဖွဲ့များကိုစောင့်ပါတယ်။မြည်တို့တော်မန်းနံမျိုးရွတ်ပါတယ်။စရရီမင်းမြန်ပြီးသူတို့ကိုလည်းညှို့ချားမစားဖို့တပည့်ခံကြတယ်တဲ့။ဟုတ်ခေကလူစွမ်းကောင်းဆိုရင်ဒီလိုပဲတစ်ခုကောင်းတော့ရှိတော့ရှိလို့ပဲထင်ကြတကူ။အဲ့ဒီအကြောင်းညောင်ဦးပြီးကအနှွေသားကိုရှောက်တင်တော့ဘင်းကပြုံးတော်မူပြီးဒီမလီငပီသူတို့တွေးထင်မှုတွေကိုတင်မမှမပြုနေအောင်ကျွန်တော်လိုဆွမ်းမငါရှိချင်းကျွန်တော်စီလာပညာရှိမှုပါဆိုပြီးတင်ကရေကူးအတက်တဲ့အကြောင်းဖွင့်လေးချင်ငန်းနေပြီးတဖြည်းဖြည်းတော့အဆောင်ကောင်းနေမန်နက်ကောင်းနေအထက်ဆရာကြီးတွေကလည်းပေးလိမ့်မယ်ပြောထားသူတို့ယုံကြည်နေကြတဲ့ရေဆောင်နဲ့မြေဆောင်နဲ့တွင်လင်းပသာချင်းပသာကြပါစီသူတို့အတွက်အားစိတ်တစ်ခွက်ဖြစ်လိမ့်မှာပေါ့နောက်သူတို့ဟာသူတို့လေးချိန်သိမ်းကြရင်နဲ့တက်မြောက်အောင်မြင်လာကြတဲ့အခါမှာဘယ်ဆောင်ဘယ်မန်နဲ့ဘယ်နဲ့မှမလို့ကိုအားကိုကိုကိုအားကိုစူးစမ်းခြင်းသာပဲပဒနာဆိုတာသူတို့ဘာသာသူတို့သိလာကြလိမ့်မယ်အတူချုပ်ကဘင်းရင်တော်တာဟာညောင်ပြီးကိုရေကူးတက်တင်ကြောင်းဇွဲသက်တိလေးချိန်ရင်မှုချင်းခန့်ရလိုက်ခြင်းပဲပြည်တော်စုမြန်မာနိုင်ငံတော်ကြီးကိုစီယုံတီထောင်ခဲ့တဲ့နော်ထာမင်းစောကဤသို့လျင်သူရဲ့ကောင်းတက်သားကောင်းတွေကိုရှာဖွေစုဆောင်လို့လေးချိန်တင်ကြောင်းပေးခဲ့လိမ့်မှာဖြစ်တယ်မိုးနှက်ကိုတော်လန်သူဘင်းရေကူးတက်တဲ့အကြောင်းကြီးဖွင့်လို့ဇွဲသက်တဲ့လေးကြည့်ရင်မူကြီးခန့်အပ်တာတဲ့ညောင်ဖီးရဲ့လုပ်ငန်းဆောင်တော်နဲ့အောင်မြင်မှုတွေကိုအထောက်တော်ကျန်စင်သားထံကမကြာခဏကြားသိရတဲ့နော်တာမီဆော့မှဝမ်းမြောက်တော်မူလေကျန်စင်သားကဘင်းရဲ့လူယုံတော်လယုံတစုဖြစ်နေပြီလေခိုင်ရန်မထုံမမနာမထားတတ်ပေလူရန်ဆောင်မရွေးပေါင်းသိတတ်တာဖြစ်တော့လူရည်ရဲ့ချစ်ချင်ညုံမှုကိုခံရသူဖြစ်တဲ့ညောင်ဖီးလည်းကျန်စင်သားနဲ့အလွန်ရှိနေတာသူ့ရဲ့လုပ်ငန်းနဲ့ပတ်သက်လို့ကျန်စင်သားကတိုင်မြင်မတိုင်မြင်ပဲဖြစ်နေတယ်။အဲဒီခေတ်မှာတိုင်းသူပြည်သားတို့ရဲ့အသိဉာဏ်ကလွန်စွာဉာဏ်ပြင်းကြသည်တယ်။လောကတဘာဝရေမြေရှားတဲ့ဥရုကိုတကောတော်ရှင်နဲ့တည်းကပိုင်ဆိုင်ကြပြီးလူသားတွေရဲ့ကောင်းကျိုးဆုချုပ်ကိုအဲဒီနဲ့တည်းကသာဖန်တီးနေကြရလို့ယူဆလျက်ကကိုကိုယ့်စီကပူဆောင်ပသမှုတွေပြုလုပ်ကြကြောင်းကျန်စင်သားထံကကြားသိပြီးဖြစ်နေတဲ့အနှောဟတာဟာအီလူနန်းစားတွေကိုပြုပြင်ရန်ကလဲကူစွာရနိုင်လိမ့်မှာမဟုတ်ကြောင်းသဘောပေါက်ပြီဖြစ်တယ်။သူတို့ဘိုးစင်ပေါင်းဆက်မယုပလာမှာဆွေမြန်လာခဲ့တဲ့အယူသီးမှုတွေကိုအမိတ်အာနာနဲ့ဒိုင်းရိုက်ပီလာဆန့်ကျင်လို့လည်းမရနိုင်စကောင်းသူတို့ကအမြင်မှန်ရစီက
လောကမှာလူသားပဓာနာကိုစံပကားတာပင်ကိုအားကိုရဖြစ်ကြောင်းသူတို့ကိုကိုပိုင်ညာနဲ့သိရှိလာအောင်မိတို့လှုပ်ဆောင်တင် जा ပေးရမှာလေ။ယခုညောင်ဦးဖီးရဲ့လုပ်ငန်းအောင်မြင်မှုကလူမှုပြုပြင်ရေးကိစ္စကြီးအုံမြင့်ကြရမှာပထမအဆုံးပနက်တစ်ချက်စာများသာရှိသေးတယ်။ဒီနောက်ဆုံးနိုင်ငံတော်ကြီးကိုတီထောင်နေတဲ့အနော်ထားပြင်ကတပြည်လုံးရှိလူရန်စားသီးသီးကိုပညာပေးစည်းရုံးရန်တာဝန်ကြီးရှိနေတော့မီးစီစိန်မှပျော်ပိုက်မနေရဘဲသူ့ရဲ့စီးတော်မြင့်မတပါတခြားအဖို့မပါတာမန်လူစားတယောက်အနေနဲ့အရက်တကာလှဲ့လေလို့လူတော်ရင်းဝင်ကလူတွေလိလာလျက်မြေတို့မြေပုံပြုပြင်တင်ကြပေးရမှလေဆိုပြီးစူဇန်ရှောင်ပေးတယ်။တနေ့တော့ဘီရင်အနော်ရထားကတွင်တောင်ထိပ်တနေ့ရမှထိုင်ကပကံမျိုးတော်နဲ့မျိုးတော်ပတ်ဝန်းကျင်ကိုရှုစားတော်မူတယ်။မြင်ဝင်ကခြားနာလာတယ်။ပကံမှာမင်းနေပြီးတော့ပိသားစွာခန္ဓာတယ်ဝါလှပါပြီ။ကျင်းဆူဆူဥယင်တစ်ပြင်းနေနဲ့အဆောင်အုံတို့ကမြင်မလာတဲ့စွန့်လေမိုးချုံနေဟာတိမ်တိုက်တိမ်သားနေချင်ရန်လျက်ကအရာရီမြည်ရီပြမတော်လာလို့အရိတ်ထင်းနေတယ်။မြို့တော်ရဲ့အပကြီးရဒေသတို့ဟာတိန်းထုတ်တိန်ငင်လာတယ်။ဤကြီးရတို့အမိသေးပြူဟာလေယာမြည်တို့လည်း၆တယောက်လာတယ်။လွန်ခဲ့သောနှစ်တွေကမိုးခေါင်နေတဲ့တီးနဲ့မအောင်ဒါကြောင့်တောသူတောင်သားတို့စားနေရိတ်ကမပူလုံးကျွမ်းသားတို့မှလည်းအစာရေစာခေါမကြကုန်နေ။အနှွေထားမြင်သောရှုပ်ကင်းမှချစ်ချစ်တောက်ပူမြင်းနဲ့နေရအောင်လေယာမြည်ခွက်တို့မှအစာရေစာငတ်မှုနေတဲ့အရိုးပေါ်အရေးတင်နေတဲ့အပြည့်ချင်းနေနေတဲ့အမွေးတွေပွားရောင်းစောင်းကြနေတဲ့မှန်ရင်နားလို့မှအမီးနွေရတို့ကောင်းစွာမလုံရမ်းနိုင်နဲ့မျက်ရည်ပူတွေတွေတွေကြနေတဲ့ကျွမ်းသားတွေဟာပတ်ချောင်းအက်ကွေတွေအမွားမွားထနေတဲ့မြေပြင်ကခေါမလာတဲ့အစာကိုရှောက်ွေလျက်ရှိကြကုန်နေဒီရှုပ်ကင်းမှာအသွင်ထူးခြားစွာအံဩဖွဲရတဆောင်တယောက်ခန်းနာနေသည်ကထနောင်းပင်နေတခြားတခြားသောတစ်ပင်ချုံနေတွေနန်းခွေရွက်တွေ့ချောက်တွေ့နေကြတော့လဲတဘာသာဆက်များတဲ့ထနောင်းပင်တို့ကတော့အပူလိုင်းတွေပြိုင်ပြိုင်ထနေတဲ့နေရာအောင်မှာစိမ့်ဆုလျက်ကခက်လက်ဝေစားနေကြတယ်။သူတို့ကတဲခန္ဓာရတွေမှာအိုရင်စစ်ပမာဖြစ်တယ်။သူတို့ကိုကြည့်လို့အနှွေထားပြင်စဉ်းစားတယ်။တခြားသောဘေးနေမှန်သမျှနေပူရန်ကိုမခံနိုင်ကြပါပဲ။သူတို့ကမှပူပြင်းတဲ့နေရာကြီးကိုမိုးရေပေါက်တဲ့ခံနိုင်ွယ်ရှိနေသည်ကသူတို့မှထူးခြားတဲ့တဘာဝဝတ္တရှိရပြီမေ။စင်စင်မြည်သည့်သည့်ပြင်းမျိုးမှမဆိုမိုးရေမှရှားတဲ့အရေးတက်ရှိရမေ။အရေးတက်ရှိမှအသက်ရှင်လို့ခက်လက်ရွံ့ညာစိမ့်စုနေနိုင်နေယခုထဏောင်းခောက်ကို၎င်းထဏောင်းရွက်ကို၎င်းထုကျင်လို့ကြည်ပါကအရေတက်ကိုတူရမေဤရေတက်ဟာသူပဲကရတာပါတည်းနိုးရစဉ်ကာလမှာရသမျှအရေတွေကိုစုဆောင်းတူမိထားလို့၎င်းမြေအောင်ရေတောင်းမြေကရှာဖွေဆုပ်ယူနေရေး၎င်းဖြစ်ရခြင်းမေဒါကသူ့ရဲ့တဘာဝတ္တဟုတ်ပြီသူနီးသူ့တဘာဝတ္တတို့ကိုဤမြေပြင်ဝဲဆွမ်းမကားရှိဆုံးသောလူတော်ဝါရီကကောမလုံဆောင်နိုင်မီဘူးလားရံမွဲလေးတခုအဲလိုစဉ်းစားနေစဉ်အနှွေသားရဲ့နားရည်ကိုရံပြင့်တန်ရိုက်နှက်တန်ဆဲရင်တန်နေရုတ်တရက်စီညာလာရတဲ့ဘရင်ကအတွေးပြက်ကထိုင်ရကားထပြီးမြင်းမော်ခုံတက်ပြီးတော့အတန်ချာရကိုဒုံဆိုင်လာခဲ့တယ်။လူငယ်တယောက်တည်းကိုလူများစုကဒုတ်တွေဝချုံနေနဲ့ဝိုင်းဝန်းထိုးနေနေကြတယ်။အနည်းကိုရောက်တော့အနှွေသားကသူ့ရဲ့လှန်ကုန်ဝိတ်ကတင်းထုံအုပ်ထည့်တုံးဝင်လို့ဟေးတော်ကြထွက်လိုက်။အီတန်ကအမင်းဩစာပါလီရဲ့အတွက်ထိုလူတို့မှာအဘဲကြောင့်မသိရုတ်တရက်လိုက်နာမိကြတယ်။အဝိုင်းခံနေရတဲ့လူငယ်လေးသူ့ကိုလှုပ်လိုက်ရင်လှုပ်လိုက်ချင်းရန်သူတယောက်စီကဒေါက်တာချောင်းကိုဇက်ခနဲ့လူယူကသူ့လာခဲ့သူရဲ့အပါကိုဆွေးခနဲ့ခုံလို့ကတ်လိုက်တယ်။ရင်းဒီမှာတခဏအတွင်းဝင်ထိုသူတွေကလူစိမ်းတယောက်ကအမှတ်မတင်လာရောက်ဆွတ်ဖက်တဲ့အတွက်ရုတ်တရက်ဖြစ်ပေါ်ရတဲ့သူတို့အံအားတင်ခြင်းနဲ့ပြပြတ်သွားကဒင်းတို့ကနှစ်ယောက်တည်းပဲဆိုရင်အတိပေါ်လာလျက်ကချက်ချင်းတဖန်လူငယ်ကိုရောလူစိမ်းကိုပါဝိုင်းဝန်းဆိုင်နဲ့ကြပြင်းနေတိုင်းမဲ့လူငယ်ကသူရသားတွေတုံနဲ့သူကိုယ်သူကာကွယ်နေစဉ်အနှောထားကမြင်းကိုလူဝဲထွေးထိုးပေါက်စီကလှန်ကိုအလေကကင်လို့ကျန်းကျင်စွာဝှင်းရနှော့အုပ်စုဝဲကကြောင်းလက်တကြထွက်ပြေးကြကုန်နေ။ပြင်းကသူတို့ကိုနာကြီးအောင်မတိုက်ခိုက်လှန်ရိုးထောက်ခြင်းလှန်သွားခက်ခြင်းလောက်သာထိရှာစီနေ။ဤများပြရသည်ကိုပဲပြင်းကစင်ရဲသားတို့ကိုယူနာတက်မိပြီးဘန်းနေကြောင်များအချင်းချင်းဒလူဖြစ်ကြရတာလေကွယ်။အဲ့လိုညင်ညွတ်ပြီးတော့သူတို့ကိုလက်တချောင်းလာထီလို့ဘရင်ကလှန်တန်ကိုစက်ခနဲ့မြောက်မိရာတီးခတ်ပါခင်ဗျာကျွန်တော်ပါနောင်ကြီးကင်ထားတဲ့လူပါအဲ့လိုဒဏ်ရာများရတဲ့လူငယ်ကတောင်းမဲ့တူရှုပ်လျက်ဘာကြောင့်ဒီလိုဖြစ်ရတယ်ဆိုတော့ကျွန်တော်ပြောပြချင်ပါတယ်နောင်ကြီးလည်းခေတ္တပန်းဖြစ်ရင်နဲ့ကျွန်တော်လေလေးကိုလိုက်ခဲ့ပါလားခင်ဗျာဘရင်ကထိုတဲ့ငယ်ကလက်တပတ်နဲ့ဇက်ခနဲ့ဆွဲမြောက်ကမြေကျောင်းပေါ်ဝဲမိမိနောက်ကထိုင်စီပြီးကဲမင်းလေလေးဗမာလေးငလုံးလက်ပယ်ရဲ့လေယာကင်း
လူငယ်လမ်းညွန်တဲ့အတိုင်းမြင်းကိုလှမ်းထိုးကြကြစီးခဲ့ရာအတန်ငယ်ကြာရခါတော့ဆင်းလန်းဆိုပြင်းရဲ့လေယာမြေွက်ထဲမှာထန်းလန့်မှုထန်းလက်ကတဲငယ်တလုံးကိုမြင်ရတယ်။အဲ့ဒီတဲရှိရောက်တော့နောက်ကလူငယ်ကအရှင်စင်ပြီးညင်းဆက်ကြုတ်ကိုကင်မိတယ်။လူစင်ရကိုရောက်တဲ့အခါမှာသူကမြင်းကိုရေနဲ့မျက်ရှိရကိုပို့လိုက်ပြီးဧည့်သည်ကိုတဲရှိရှိဝါကပြည့်ပေါ်မှာထိုင်စီတယ်။အဲ့နောက်တော့မိဘပေါ်မှာမေးကြည့်ခဲနဲ့အသည့်နဲ့ဒါလည်းလက်ဖက်ရည်အိုးကိုဧည့်သည်ရှိချလျက်ကထညက်ခဲရီနဲ့အဲဝပြူတယ်။လက်ဖက်ရည်အိုးကမျိုးမဲမဲဖြစ်တော့တောင်ရံပကံမှာလေမြေပကံမွန်းမွဲတွေဖြစ်တယ်။ဒါပေမဲ့ဒီဟာမျိုးကိုပွဲတော်မတည်ဘူးတဲ့ဘရင်အနောက်ရထားကလက်ဖက်ရည်ချန်ခါကနဲ့ထညက်ချိုချိုကိုတမျိုးပဲဂရင်းတွေ့တယ်။အဲဒီချိန်မှာတဲငယ်ရှင်ဟာသူရလာခဲ့တဲ့တန်ရာတွေကိုရင်နွေးနဲ့စီလင်ရကသူ့တဲနေရှိဘီးဆက်ရွက်ခွေသေးပန်ရွက်တွေကိုကုပြီးအနာဘော်အရှိညစ်ကြတယ်။ပြီးတော့ကုန်းရွက်ကိုမီးတင်လို့အနာဘော်ကတဲ့တချို့ကြီးရဲ့တန်ရာဆိုရင်တော့ပစိုးစုပ်ကိုဖျဲပြီးတော့ပတ်တီးစီတယ်။ဧည့်သည်ကဤလူငယ်သူကိုယ်သူပြုစုနေပုံကိုသဘောကျစွာကြည်လျက်မောင်ရင့်နမဲဘဲနဲ့ခေါ်မှသလဲလို့မေးတယ်။ကျွန်တော်နမဲရင်ကတော့ငလုံးမပဲခင်ဗျာ။ဒါပေမဲ့ကျွန်တော်တို့အုပ်စုထဲမှာငလုံးဆိုတာနှစ်ယောက်ရှိနေတော့ကျွန်တော်ကိုငလုံးလက်ဖယ်လို့ခေါ်ကြပါတယ်။လက်ဖယ်ဆိုတာတိုးလာမုံကတော့နောက်ကြီးဟောဒီကျွန်တော်လက်ကိုကြည့်စမ်းပါ။အဲလိုဆိုပြီးသူ့ရဲ့ဘဲလက်ကိုမြှောက်ပြတော့လက်မနကုမဟုတ်ပဲတထောင်စစ်ကကောက်တောက်တောက်ဖဲတဲ့နေလျက်လက်ဖြန့်ယူကကြီးမာတယ်။အဲ့ဒီဟာကျွန်တော်ခင်ငယ်ကတစ်တုံးခိုက်မိတာခင်ဗျ။ခုတော့ရုပ်ကကြီးပေါင်းတက်ပြီးညာလက်ထက်တောင်တန်နေတာ။ဒါပေမဲ့ဖဲတဲ့တဲ့နေလို့ငလုံးလက်ဖယ်ဖြစ်ရတာပဲ။အဲလိုသူ့ဟာသူပြောရင်းနဲ့ရီမော်တယ်။ပြီးတော့မှအကဆက်လက်ပြီးအခုနောက်အခင်းဖြစ်ရတာတော့ကျွန်တော်လင်မီတွေမှာအသေးနဲ့ပင်နဲ့အောင်မြင်နေရဲ့အကြောင်းကအရင်ခံခင်ဗျ။အဲလိုဆိုတော့အနှောရတာကရုတ်တရက်နားမလည်နိုင်အောင်ဖြစ်နေတယ်။ကဲနောက်ကြီးနားလည်အောင်ဆိုရင်ဖြင့်လာဗျာ။ကျွန်တော်စိုက်ကင်းနဲ့ရှောက်ကြည့်ရင်ပြောပြရင်တော့ပိုရှင်းပါပဲအဲလိုဆိုပြီးသူ့ရဲ့စိမ့်ဆိုတဲ့လဲခွင်းနဲ့ခေါ်သွားတဲ့အတွက်လူလူကိုလေးလာလို့တဲ့အနှောရထားကဝမ်းသာစွာနဲ့လိုက်ပောင်သွားတယ်။ငလုံးလက်ပင်ရဲ့လေယာခင်းမှာအနှောရထားတရင်တောင်မကမြင်ခဲ့ရတဲ့ရှုပ်ခွင်းနဲ့လုံးဝမတူ။မြေပြင်မှာမြက်ပင်နဲ့စိမ့်လို့တိနဲ့ပင်တွေကအောင်မြင်နေ။ရေမိုးပြေးဝနေတယ်။ဤရီဘေကရှာမှတနေ။သူ့လင်မြင်အလဲမှာရေကန်တစ်ခုရှိတယ်။ဤရေကန်ကိုရေလာတီကတူးမြောင်တစ်ခုကဒီတူးမြောင်ဟာဟိုးတော်တော်လလန်းမှရှိတဲ့အင်းကြီးတစ်ခုကကျွန်တော်ဖောက်လာပဲခင်ဗျဒီကံကိုတူးစင်ဒီတိမြောင်းကိုဖောက်စင်ကလူရီယာကျွန်တော်ကိုမကူညီကြတဲ့အပြင်အင်မတန်မိုင်းမဲတဲ့ကောင်မင်းကိုကိုတက်တက်ပင်မခန့်နေရေးဆိုတော့မိုးရရင်ရှားတာပဲမိုးရဖို့ကမိုးနဲ့တောင်ပူစော်ပါသားရင်ပြီးတာပဲလို့ဆိုကြတယ်ကျွန်တော်ထွက်တာကမော်ရီမှာမိုးရတက်တာပဲတကတည်းကခေါင်ကျင်လဲခေါင်တက်တာပဲရာသီဥတုဆိုတာမှန်တာမှမဟုတ်တာဒီလိုကိုလေယာရင်မှဆင်မြောင်းဖောက်ပြီးရေလောင်ကန်လှုပ်ထားလိုက်ရင်ဖြင့်မိုးရတာမိုးခေါက်တာကိုဂယူးမဆိုင်ရတော့တဲ့အပြင်နွေရသည်မာတော့စိုက်နိုင်ပြိုးနိုင်သေးတယ်။ဟောအခုကြည့်ပါဦး။ကျွန်တော်စွားရည်ရိတ်ပြီးမှစိုက်ထားတဲ့ပြောင်းနေ၊နှမ်းနေ၊ပဲနေမကြခင်မှာရိတ်သိမ်းချတော့မှာ။ဒီလိုပြစ်တော့သူတို့ကကျွန်တော်ကိုမနာလိုကြဘူး။မနာလိုကြတဲ့အပြင်ကျွန်တော်ကိုအပြစ်ပြောကြသေးတယ်။ဘလို့လဲဆိုရင်လွန်ခဲ့တဲ့နှစ်တုန်းကမိုးခေါက်နဲ့မှုတ်လား။သူတို့စိုက်လို့ပြို့လို့မအောင်မြင်ခဲ့ကြဘူး။ဒီတော့လူတွေမှာဝမ်းစာမပြည့်တဲ့အပြင်ကျွမ်းသားတွေမှာတော့ကောက်ရိုးကြောင့်မျက်ကြောက်ဆိုင်ရဖို့ခတ်နေတာ။အဲ့တော့ဒီလိုဖြစ်ကြရတာဟာကျွန်တော်အကြောင်းဆိုပြီးဆွဆဲကြတယ်။ဘလို့လဲဆိုရင်တို့တို့တွေမိုးနဲ့လေးနဲ့ကိုပူဇော်ပါသားစင်ကကျွန်တော်ကယုံကြည်မရှိလို့ဘေးဖယ်နေခဲ့တာ။အဲ့တော့မိုးနဲ့လေးနဲ့တီကဟာကျွန်တော်တယောက်ကိုငှအောင်လို့မိုးရမပေးပဲနေတာဟာတို့ပူဇော်ပါသားတဲ့လူတွေဝါပြောအောင်ရွာပေးလိုက်လို့ရှင့်ရင်လေကျွန်တော်လေးမြေတခုတည်းမိုးရီကကွက်ထားမဖြစ်လို့တဲ့။ကဲဘလို့များညံမြောင်မြီကြီးကြတဲ့လူတွေရဲ့စကားလေနောက်ကြီးပဲစဉ်းစားကြည့်တော့ဒါနဲ့ဒီနေ့တော့ကျွန်တော်ကမှသူတို့ယုံကြည်နေကြတဲ့မိုးနဲ့လီနဲ့ကိုပူဇော်ပါတာခိုင်းနေပူဇော်ပါတာရမှလေကြည့်မအောင်နောင်ကြီးရင်မိုးနဲ့ကိုရစ်ပူဇော်ရမှသူတို့မှရှိရဲ့နွားတွေကအစာအိမ်စာမုံရလို့ပိန်ချုံနေကြတဲ့အတွက်မိုးနဲ့ကနှစ်သက်မှမဟုတ်ဘူးကျွန်တော်မှရှိရဲ့အစာအိမ်စာပြည့်ဖြိုးလို့ဝါပြီးနေတဲ့နွားကြီးတွေကိုတက်ပြီးတော့ပူဇော်ရမယ်လို့ကြတယ်ခင်ဗျကျွန်တော်ဟာသူတို့မှအစာအိမ်စာမရှိဘူးဆိုကြတော့လူစာရောကျွမ်းသားစာရောကိုတက်နိုင်တဲ့များပေးတင်တာပေးချီးတင်တာချီးငှားတင်တာငါလုပ်ခဲ့ပါတယ်ဒါမှကျွန်တော်နဲ့ဒိုးလူပေါင်မဲ့ဒုံနှဲလုံးလာခဲ့တဲ့ကျွန်တော်တို့ရဲ့တပ်သခင်ကျေးဇူးရှင်ကြီးများကိုတက်ရမယ်ဆိုတော့ကျွန်တော်ခါအသီးသီးညင်းလိုက်တယ်။ခင်ဗျားတို့ကျွန်တော်နွားရီကိုရွှေကိုလေးပေးတော့မရဘူးလို့အဆုံးစကားပြောလိုက်တယ်။တကယ်လည်းမပေးပါဘူး။ဒါကြောင့်တို့ကဒီကောင်ကိုလူပြင်ထားနေရင်မခုံးမတကားကြောင့်တလီလို့ပုံဆိုတာလို့ဒိုးရွေတွေဒိုးပိခဏရကကြီးဆက်ရောက်တော့မှာပဲဆိုပြီးကျွန်တော်ကိုဝိုင်းတက်ကြတာပါပဲခင်ဗျာ။နောက်ကြီးအချိန်ကြီးရှောင်းလာပြီးကဲပင်လို့တာပေါ့။နုံမုံရင်ကျွန်တော်ကိုချိန်လွတ်ပြီမှာဘယ်ရှိတော့မှာတော့အဲလိုသူ့ဖြစ်သူတေချာရှင်းမြပြီမှာသူမျက်နှာညှို့ငဲ့သွားပြီအဲ့ဒါပဲကြည့်တော့နောင်ကြီးရဲ့
ကျွန်တော်ကမှန်တာကိုလို့ဟုတ်တာကိုပြောတယ်ဒီယူသည်ရဲ့လူတွေစုဟာကြွဲပါဆောင်တီးပဲကျွန်တော်ကိုအနေပြုကြတယ်ဒီတော့လူမိုက်များတွေမှာအမှန်တရားသိတဲ့လူတူတွေနေလို့အချီးနေပဲကျွန်တော်တော့ဒီနေရာကနေပြီးအမြတ်လေးရတော့မှာပဲဒီမှာနော်ထာကအိုးဘာကြောင့်လေးရမှာတော့ကိုကမှန်နေဆိုရင်တရားနဲ့တရားဖြစ်ပါစေငင်းဆိုင်ရမှာအာဒါကနောင်ကြီးတို့လိုပုဂ္ဂိုလ်ပေါ့ဟုတ်တာပေါ့နောင်ကြီးရဆိုရင်ဘင်းတမတော်သားတယောက်လို့ကျွန်တော်ထင်တယ်ဒီတော့နောင်ကြီးကစွမ်းမကားရှိတယ်တာကြီးခိုင်းကြီးမှကျွမ်းကျင်တယ်တယောက်တည်းမနိုင်ရင်လည်းနောက်ကရဲဘက်တမတော်သားတွေရှိနေသေးတယ်ကဲကျွန်တော်မှဆိုရင်ဘာစွမ်းမကားဘာလက်နဲ့မှမရှိနဲ့တာမန်စီးရင်သားလေးပါဒိုင်းမဲ့ဒီဟာမင်းမဲ့တိုင်းမီမှမဟုတ်တာပဲကွယ်မှန်ပါရဲ့မင်းမဲ့တိုင်းမီမဟုတ်ပါဘူးအနှွေထားဆိုတာကြားဘူးပါရဲ့ဒိုင်းမဲ့မင်းဆိုတာသူ့ဟာသူမင်းစည်းစိမ်ကိုခံစားဆန်စားနေရပဲခင်ဗျာကျွန်တော်တို့စင်ရဲသားပေါမွားလေးနဲ့ဘာဆိုင်လို့တော့ကဲအခုနသူတို့ကဝိုင်းတက်လို့ကျွန်တော်တည်သွားပါပြီလေဘသူကဘဲသွားတိုင်းလို့ဘာများပြတ်မှာတော့အခုနောင်ကြီးလာပြီလို့ကဲနောင်ကြီးပြန်သွားပါပြီလေသူတို့တစ်ခါပြန်လာပြီးမတက်ကြဘူးလို့ပြောနိုင်မလားမဖြစ်ဘူးမဖြစ်ဘူးကျွန်တော်သွားမှာပါဟောဒီရက်ထက်ယာစီဥရုရှိမြေပိုကောင်းနေဆိုရဲယာမညဒေသကိုသွားမှာပါပဲအဲ့ဒီရက်ဟာပင်လယ်နဲ့လည်းနေတော့မိုးသိပ်ကောင်းတာပဲသူကြောင့်မူနာဝရီဆင်ရထက်တန်စွာပြောနေရကတပန်သူမျက်နှာဟာရုတ်တရက်ငိုတော့မရောညုံငဲ့သွားပြန်တော့သူ့ရဲ့တဲ့ရက်လက်ကိုဇက်ကနဲ့ဆွဲကင်ပြီဒိုင်းမဲ့နောင်ကြီးရဲ့ကျွန်တော်စိုက်ခင်းတွေကိုကြည့်လိုက်စမ်းပါအောင်အဲဟိုစိမ့်စိမ့်မို့မို့ကပြောင်းခင်ခင်ဗျဒီဘက်ရိုးတဲ့မြင့်မြင့်တွေကနှံ့ခင်ဟိုးနိမ့်နိမ့်ပြင်းပြင်းနဲ့အဖုတ်ဖုတ်တရားမြေပဲမကြခင်မှာရိတ်သိမ်းရတော့မှာသူတို့ကြားမှာညှက်ဆိုင်ထားတဲ့ငယုံနဲ့ကြက်သွုံပင်လေးတွေကလည်းရှိလိုက်သည်ဒါရီယာသူတို့မိုးနှက်ကပေးတယ်ဆိုတဲ့မိုးကြီးအားကိုနဲ့စိုက်ထားတာမဟုတ်ဘူးဟိုးတဝေးတလည်းအင်ကြီးကဟိုဒီကျွန်တော်လက်နဲ့ဖက်နဲ့စေများဖောက်တယ်ယူပြီးစိုက်ထားတာခင်ဗျဒီပြင်းလူတွေခုနကျွန်တော်ရမ်းပြူကြတဲ့လူတွေမှာမိုးကောင်လို့တသီးမှမစားရတော့ဘူးကျွန်တော်ကနှစ်သီးသုံးသီးအောင်စိုက်နိုင်တယ်ဒါလို့ပြအောင်စီမံထားတဲ့ကျွန်တော်မြေအောင်ကိုကျွန်တော်ပြစ်ပြီးတော့ဘလို့လို့သွားမှမလဲနောင်ကြီးရဲ့ဒီမှာနေလဲတရားတော်မှာအဲဟိလို့ပြောရင်းနဲ့မေးရီပေါကြီးများကြလာကကြောက်တလင်းကဲသူမာတင်နဲ့သူရဲ့လက်ခုပ်မမို့ကြီးနဲ့တုံနေတော့နော်ဒါမှခယူနာတက်လာစွာနဲ့ဒီမှာငလုံးမင်းနေလဲမြေတွေကိုဘာမှအနှောက်ယှက်မရှိအေးအေးချမ်းချမ်းလုံနေနိုင်မယ်ဆိုရင်ဘဲမှမပြောင်းရွှေ့ပဲဒီမှာပဲနေကျင်နေမဟုတ်လားအေးစကားကိုကြားရတာနဲ့ငလုံးသားမှရုတ်တရက်ယုံနိုင်စရာမရှိဒါပေမဲ့ပြောလိုက်သူရဲ့အသံဟမန်ကအလွန်ခက်တယ်လေရဲ့အာခွန်းလောက်စရာအသံဩစာပါလီတော့ငလုံးကလှုပ်ခနဲ့ပဲဟာတိတ်နေချင်တာဗောခမဒါဖြစ်လေငါနဲ့လက်ခဲ့အနော်ထာကပြန်သားတဲ့တန်နဲ့ပြောလိုက်ပြီးလက်ခုပ်တင်လိုက်တယ်သူရဲ့စီတော်မြင့်ကြီးအပြေးရှောင်းလာပြီးဆွေကနဲ့ခုံထက်ပြီးငလုံးကိုနောက်တော်ပါကတင်ကပကံမျိုးတော်စီကိုဒုံဆိုင်ခဲ့တယ်။လေသမားပွဲတော်မျိုးတော်ဆိုင်ရောက်တဲ့ကအနှွေထားကငလုံးကိုမျိုးတကားဝမှာစောင့်နေရန်မှားထားခဲ့ပြီးနန်းတော်တွေကိုကိုပိုင်လှုပ်ရဲ့ပေါက်ကဝင်ခဲ့ပြီးတော့ကြံစစ်သားအားငလုံးလက်ပိတ်အကြောင်းကိုအားလုံးပြောပြပြီးငလုံးအားသူ့ရဲ့လေယာဉ်မြေမှာအနောက်ရှေ့မရှိအောင်ကာဝယ်ပေးစီရင်တော်မူကတခြားသောကြည်တော်သားတွေကိုလည်းငလုံးရဲ့နိနာအတိုင်းသူတို့နေရာတွေကိုလုတ်ကင်စီရန်ကျန်စင်သားကဥဆောင်ညွန်ပြဖို့တောင်းဝန်ပေးလိုက်တယ်။ကျန်စင်သားကအဲ့ဒီအယူသီးတဲ့သူတွေအကြောင်းငလုံးထံကသိရှိရတာနဲ့အိမ်မိုင်မဲမှုတွေကိုအမြန်ဆုံးပြုပြင်ရန်ကြိုးစားတယ်။ဒါပေမဲ့ကျန်စင်သားဟာအမိတ်အာဏာကိုမသုံး။အဲ့ဒီချိန်မှာမိုးခေါင်တဲ့အတွက်မိုးနဲ့ကိုကွယ်သူတွေအစာအိမ်စာခေါမနေကြဖြစ်တော့သူတို့ကိုလောက်ခသဘောနဲ့စားနေရိတ်ခါတွေကိုပေးပြီးစေမြောင်းတွေကိုပေါက်စီတယ်။ပထမမှာကြည်တော်သားတွေကအဓိပ္ပာယ်ကိုနားမလည်ကြ။သူတို့အုပ်စုလိုက်အုပ်စုလိုက်သူကြတဲ့မြောင်းနေကဆက်မိပြီးတောင်ကျအင်ကြီးတစ်ခုကရေတွေသူတို့လေယာတွေနဲ့ရောက်လာတော့မှသဘောပေါက်ကြတယ်။ကျန်စစ်သားကိုလွန်စွာကျေးဇူးတင်ကြလျက်ကသူတို့လေယာမြေတွေကိုထွန်ရက်ဆိုင်ပြူကြတယ်။ငလုံးအားသူတို့မိုင်မမိကြောင်ကိုလည်းနောင်တရကြတယ်။ဒီလိုနဲ့ဘိုးကောင်တို့လေယာမဆိုင်ပြိုးနိုင်တဲ့အတွက်စားနေရိတ်ကပြတ်တဲ့ပြီးကကင်းလို့ကြရတယ်။အဲ့ဒီခါမှမိုးကောင်နဲ့မကောင်နဲ့ကသူတို့ဖို့ပြဿနာမဟုတ်တော့မိုးရွာရင်မိုးရေရပြီးမရရင်စေမြောင်ကရှိကိုလူတို့ရယူနိုင်နေ။ရခင်ကငကနာပွဲတွေမှာတိမုတ်ခဲ့တဲ့ပူဇော်ပသွားခဲ့တဲ့စားတော့ဆရာတွေကိုမမိတို့လေရဆင်းဝဲကောက်ရိတ်သိမ်းဝဲတွေမှာလူသားတို့ရဲ့လောအားကိုဂုံပြူတဲ့လူသားတို့ရဲ့အောင်းဝဲပြင်းနဲ့တိမုတ်ကခုံချာကပျော်ဝဲစားသမီးတွေကိုစင်ရင်ကျင်မာကြတယ်။ဒီချေရောက်တဲ့အခါတပန်ဘီရင်နဲ့ကျန်စစ်သားကတချစ်တက်လို့စီမံပြန်နေ။ကောက်ပဲသီးနဲ့ပုံမထွက်ရှိရင်တတိဝန်လံပုံမဖွင့်မျိုးရင်ကျွဲနာတွေတိုးတက်ကောင်းမွန်ရင်လူသားတို့ရဲ့လောအဆမကမြမရှိတွေကိုရှေ့ရှုပြီးပြန်ဝဲပြန်ဝဲကြီးကြီးမကအနော်ရထားပြင်းကဆုတော်လက်တော်တွေချင်းမြင့်မဲ့အကြောင်းကျင်းရဒေသတွေကိုမောင်းကျင်းနှင်းခတ်စီနေဤဝဲကြီးကြီးမရဲ့နေရာကတရင်တောက်ကြီးနဲ့ပ
ပကံမျိုးတော်ကြာရှိကုန်းမြင့်လင်းမီကိုရွေးချယ်လိုက်တဲ့ထိန်ဆိုတဲ့နေရက်ကိုရောက်တဲ့အခါမှာကြောက်ရောက်လာတဲ့ပရိသတ်တွေနေထိုင်မှုနဲ့ပြဝဲပြန်ဝဲကျင်းပရန်အခမ်းအနားတွေကိုတိဆောက်တော့ဟိုရခေခေဆက်ဆက်မင်းဆက်ဆက်မှမကြုံမှုမကြဘူးအန်ဟောပန်းနဲ့ရှိတယ်။ကြောက်ရောက်လာတဲ့ပရိသတ်မှလည်းဘရင်ကိုရိုတိုင်းကျင်းပတွေပွဲဖြစ်တော့မင်းဆိုရဇာရီတာမကရွှေမျိုးတော်ကတထင်းတကျွဲကုံနေရီပါပါလျော့လွန်ဆောင်မှစီကားလာပါရီကြေရသားတွေအတွက်ဟိုရအောင်စုဒီအောင်စုဆိုပြီးအတီးတီမန်နဲ့ကမြည်တက်ထားတယ်။ဒါမှမဟုတ်သူတို့လာကြသည်မှာအီမန်နဲ့များနဲ့မလုံလောက်တော့ပြင်မကလင်းဝိုင်းကြီးများဖွဲ့ကနေကြသည်တယ်။သူတို့ဖွဲ့တီးတီကတီးတန်မှုတ်တန်တွေကလည်းတချိန်ချင်းညအချိန်တွေဆိုရင်လည်းကညီစင်မီတိုင်းနဲ့မြေဝိုင်းဆက်ပွဲတွေလည်းရှိလိုက်သည်။ပြဝဲတွေမှာတီးတီဝလံနဲ့ပရိစ္ဆန်မျိုးစုံအကြီးအထွားအချော်လာပြံဝဲတွေမှာလှဲပြိုင်ပွဲမြင်းပြိုင်ပွဲကျွဲစီပွဲလူတုံးပွဲဒူးလေးပြည့်ဝါချုံပြည့်လှံပြည့်အလျားခုံမြေကုံစသည်တယ်။မကျန်ချက်စစ်သားကဒိုင်းလူကြီးလုံးနေရတော့ပြန်ပြေးဝဲမြေကုံတော်မှာဝဲမပြိုင်ဘရင်တော်သားကဤပြဝဲပြိုင်ဝဲတွေကိုရှုစားတော်မူလျက်ကလောစွာနှစ်သက်သဘောကြတယ်ဒါပေမဲ့ပြီးခဲ့တဲ့ပြိုင်ဝဲတွေမှာသူ့လူငွေရွှေလုံးကိုမမြင်ရတဲ့အတွက်ချက်စစ်သားစုံစမ်းကြည့်ရာချက်စစ်သားကအရှိဘီယားနောက်ဆုံးဖြစ်တဲ့လဲထုံပြိုင်ဝဲမှာရှုစားတော်မူရပါလိမ့်မယ်ဆိုပြီးတီးထိုးလျှောက်ထားလိုက်တယ်ငလုံးလက်ဖယ်နဲ့ထုံနှောင်းသုံးစင်လဲထုံပြိုင်ဝဲကိုနောက်ဆုံးမှကျင်းပါရီဤပြိုင်ဝဲမှာငလုံးလက်ဖဲကတယောက်တည်းနဲ့ထုံနှုံ30နွားရှင်30ကိုထုံရင်းညောင်ထုံများလိုက်တယ်ထုံတုံးရဲ့အလျားက5ပေထုံသွားက5ချောင်းစီရှိတော့ထုံနှုံ30ရဲ့ပေ150ရှိလျားတဲ့ထုံနှုံအတန်းနဲ့ထုံသွားမောင်150ကိုငလုံးလက်ဖဲတယောက်တည်းနဲ့အလုံးလုံးပြလိုက်ခြင်းပဲလဲသမားတယောက်ကထုံနှုံတုံးနဲ့နွားတရှင်းကိုထုံနှိတ်ကနွားနှကောင်ကိုအသွားညီအောင်မောင်းနေရခြင်းထုံသားများထိုးဆော့သွားတဲ့ထုံချီးတွေကိုထုံလုံးပေါ်ကခြေပေါ်ဟနဲ့တွန်းချရခြင်းလဲမြေကမှုမောင်းနေရတွေ့ရင်တော့ထုံလုံးကိုဖိနှိပ်ချရခြင်းတွေကိုနှုတ်ကမနာခြေလက်ကမအားပြုလုပ်နေရရာလဲသမားတယောက်နဲ့ထုံနှလုံးနွားတရှင်ရဲ့လုံယုံလုံစင်နှုံးကိုအစာ30လိုလိုကြည့်ပါငလုံးလက်ဖဲတယောက်ထဲနဲ့ပေ150အလျားကိုဟိုဘက်ဒီဘက်လွန်ထိုးသလိုကုသန်းလျက်ကထုံသား150ကထိုးဆော့သွားသည်များကိုထုံချီးချရပုံနွားကောင်60ကိုဗန်းညီအောင်မောင်းနေရပုံထုံနှုံးမော်တန်နှင်းတန်နင်းလိုက်ရှားပုံတွေကိုစိတ်ကူးနဲ့မျက်စိတွေမြင်အောင်ကြည့်ပါငလုံးလက်ပဲဟာဘလောက်နှင်းများတွက်လက်လို့ဘလောက်မောပန်းခံနိုင်တဲ့လူတယောက်ဖြစ်မှလေအီမာကျင်းမတဲ့ပြိုင်ပွဲအလုံးရဲ့ငလုံးလက်ပဲရဲ့လေထုံပြပုံမှာအန်ဟောဝေရအကောင်ဆုံးချင်းမွန်ဝေရအကောင်ဆုံးသူ့ပည့်ရန်အခက်ဆုံးဖြစ်တော့ဘရင်ရဲ့အကောင်ဆုံးသောဆုချင်းမြင့်ခြင်းကိုခံရတယ်ငလုံးရဲ့လေထုံပြပွဲကြီးပြီးဆုံးလို့တကယ်နဲ့တော့လက်ခုပ်ဩဘာတန်တွေနဲ့တူသူ့ရံပြဝဲခံယာယီနန်းမှာဆက်မြင်းနေတဲ့ဘရင်ရှိတော်အမောက်ကိုတွားရောက်ခစားတယ်။ဘရင်ကမဟုတ်ဘူးစေလို့မိန့်တော်မူပြီးဘရင်ရွှေမျက်နှာတော်ကိုမြင်ရသည်မှာငလုံးမရုပ်တရက်မျက်လုံးအကြောင်သားနဲ့ပါဇံအဟောင်းသားဖြစ်သွားတယ်။သူ့အသက်ကဲကဲသူဘရင်စစ်တီတော်လို့ထင်ပြီးနောင်ကြီးလို့ခေါ်ခဲ့မိသူကဘရင်မိမြက်ကိုတော်တိုင်းမှာတကားငလုံးကဝမ်းသာလုံးစိုးလျက်ခြေတော်ဦးခိုက်နှစ်ဘူးနဲ့တိုက်ကငဲ့ရီကြတဲ့အထိဖြစ်ရရှာတယ်။ငထွေယူတလာဝတိအနောက်ရတဟာလူတွေတဲ့သွာလာလေဘက်ကလူတို့ကိုလေးလာရန်နှစ်သက်သူဖြစ်တယ်။ဒီလိုပြုလို့ရမှာဘရင်ဖြစ်ချောင်းကိုနောက်တော့မှလူယုံတော်ရီသာသိစီပြီးသူတို့နီးတူဝိစင်ကသွားပေါ်ရီနဲ့အတူနေအတူဝေးအတူစားနဲ့ဝင်းနီရဲ့ချာသွာလာလေဘက်တော်မူလေးရှိတယ်။တနေ့တော့အနောက်ရတနဲ့နောက်တော့မှအဖို့တရားဖြစ်တဲ့မြင်းစီးလူတစုဟာပကံမျိုးတော်ကမြောက်ဘက်အယာရီမြို့ကိုဆန်တဲ့ခဲ့ရာအနောက်ဘက်မှာအယာရီမြို့သေးကိုတခြားမြို့တစ်ခုကစီးဝင်နေသည်ကိုတွေ့ရတော့အနွေသာအဲ့ဒီနေရာမှာညာရီစကန်းချလေးရဲ့လူချုပ်ကိုဟိုဘက်ကံကိုစုံစည်းရန်လုပ်လိုက်တယ်။နောက်တနေ့မှာအဲ့ဒီလူတွေပြန်လာကြပြီးတပတ်ကစီးဝင်နေမြေကတလာဝတီကချင်းနှင်းမြက်လက်တဲ့ဖြစ်ချောင်း။အီမနောက်ဘက်ကံကိုကူးလိုက်ပါကမင်းတို့ခုဆောင်ရတရိကံကြီးကိုရောက်မှဖြစ်ချောင်းလျှောက်တယ်။အဲ့ဒီခါမှာဘရင်ကဝါဖောင်နေကိုဖွဲ့စီပြီးတပတ်ကံကိုကူးခဲ့ကြတယ်။ညင်းတွေကိုလည်းဖောင်နေမှာတွဲကြည့်ကယူဆောင်ခဲ့ကြတယ်။နောက်ဘက်ကံကိုရောက်တော့လူဝဲချုပ်ကိုကင်းဆောက်တက်ခွဲဖြစ်နေထားခဲ့ပြီးဘရင်နဲ့လေရွေးစင်အဖော်တတိုက်ကအေယာရီမြစ်သေးကိုစီးဝင်ရာချင်းနှင်းမြဝကိုမြင်းတွေကိုနှိမ်ခဲ့ကြတယ်။အဲဒီချိန်ကဆောင်းရသည်ဖြစ်တော့ကောင်းငင်မှာမိုးသားမိုးထိန်ကင်းစင်လျက်မြောက်ပြန်လေးကလေးတသွေးသွေးနဲ့တာယောင်းတာယာရှိလိုက်ပါပြီ။ဒီကမှအထူးသဖြင့်နှပတီကစိမ့်များလုံနေတဲ့တလာဝတီရေကြီးကြီးမြင်းတစ်ခုပေါင်းစုံရာဝဲခြားနာတဲ့ရေစည်းနှမကတတော်နဲ့မလျော်နှောင်းသေးပဲစိမ်များများချင်းတွင်မြည်ရနဲ့ပြွလလာအယာရီမြည်ရတို့ဟာမြစ်ဆောင်ဒေသကကြီးပါကမျက်စိတစုံပဲရေးစည်းနှစ်ချောင်းရှင်မြိုင်သွားနေသည်ကိုမြင်ရတယ်။ထူကြလာပါတဲ့အရှုငင်းကိုကြီးကြပြီးနောက်အနွေထာနဲ့ရေးဘက်တော်တစ်တိုက်ဟာမ
ရင်းတွေကိုနှင်လို့ချင်းတွင်းမြေကိုဆန်တက်ခဲ့ကြပြန်နေ။ညနေညိုနေကြတဲ့ကသူတို့ကအိမ်နေဖို့ခီးကိုရပ်တန့်လိုက်တယ်။ရင်းတွေကိုအစာအစာရှိရာပို့ကြပြီးလူတွေလည်းအပန်းဖြေကြကုန်နေ။ပရိသတ်များရှင်ဒီနေ့မှကျမတို့ရဲ့ဆံမြချန်နယ်လေးကနေတင်ဆက်ပေးခဲ့တာကတော့စိုင်းစရာကြီးတော်ရဆွေရေးသားထားတဲ့ပကံသူရဲကောင်းများဆိုတဲ့စာအုပ်လေးရဲ့ပထမပိုင်းပဲဖြစ်ပါရရှင်။နောက်ရက်မှလည်းစောင်းလေးရဲ့ဒုတိယပိုင်းကိုဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့် channel လေးကို subscribe လေးနှိပ်ပြီးတော့စောင့်မျှော်အားပေးကြပါရှင်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါရစေ။ဒီနေ့ရဲ့စောင်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမမီပဲဖြစ်ပါရရှင်။